นี่သာသနာတော်နှစ်2559ခုနှစ်ကောဇာတက္ကရာ1395ခုနှစ်တဘူရဲလပိချော9ရက်နေ့နာနဲ့ခင်းပိုင်းချိန်ကလတွင်ရှမ်းပြည်နယ်တောင်ပိုင်းကလောမြို့နယ်ဟဲဦးကြီးအုပ်စုဟဲ့တဲ့ဗဒမြတောင်တော်မြတ်၌သတ္တမအချိန်အဖြစ်စီရင်ခြင်းမှပြုလုပ်အပ်သောအခြေခံဝိပဿနာလုပ်ပေးတရားစခန်းပွဲနာနဲ့ပင်ချိန်ကလဖြစ်ပါလေဒီနေ့ယောဂီသူတော်ကောင်းပေါင်းတို့ကိုဦးဇင်းတို့ဟောကြားလက်နမဲ့ဓမ္မဒေသနာကလမ်းလျှောက်ရင်လမ်းမပြောက်စေနဲ့ဆိုတဲ့တရားလေးဖြစ်ပါလေပါတရားပါလေကျမရင်းနဲ့ကိစ္စဆိုင်ချာအေးရလေးဘူးကအရေးလေးချိုးကြဒီချိုးမှာလည်းတော့ကျမရင်းနဲ့ညီမြတော့ပူမောက်နေဖြတ်တယ်အခုမှစတင်ပြီးတော့မှရှုပွားတဲ့ပုဂ္ဂိုလ်တွေကတော့အခက်အခဲတွေနဲ့အများကြီးရင်ဆိုင်ရအဲ့တော့ခန္ဓာကဓမ္မမြတ်အောင်ဒီလိုစဉ်းစားလျှောက်ခိုင်းနေဆိုတာစဉ်းစားလျှောက်မတင်ကြနဲ့အလားထိုင်တဲ့အခါအများကြီးထောက်ကိုပြုတယ်စိတ်ကိုစူးစီးရတာလွယ်တယ်ဓမ္မတွေပြိုးထွန်ရတာအခက်အခဲမရှိဘူးအဲ့ဒါကြောင့်မလို့စဉ်းစားလျှောက်ခိုင်းတာစဉ်းစားလျှောက်တာတော့ထိုင်ရတာခက်တယ်15မိနစ်လောက်လျှောက်ပြီးမလျှောက်ချင်တော့ဘူးဝိလေနဲ့တော့အင်တန်ခက်တယ်အဲ့တော့ခက်တာဖြစ်တဲ့အတွက်ခက်တယ်ဆိုတာအလေးကျင့်နေဒီလိုခက်တာအလေးကျင့်များရင်လွယ်သွားမယ်နော်မှန်ပါဗျာအဲ့တော့အလေးကျင့်များရင်လွယ်သွားရင်တဖြည်းဖြည်းနဲ့ကျူးစာရင်ပွားများရင်အားထုတ်ရင်နဲ့အဆင်ပြေသွားမှာအခုကတော့စာရေးဆိုတော့ခက်ခဲတယ်လာပြီးထိုင်လာစားပုဂ္ဂိုလ်ဆိုပြန်ပြေးချင်စိတ်တော့ပေါ့ခုပြန်ရင်ကောင်းမှာပဲဒါတော့ယောဂီတွေဖြစ်ဖူးတာမဟုတ်ပါဘူးကိုအင်္ဂါဆိုတာကမ္ဘာဝိပဿနာကမ္ဘာမှာနာမည်တော့ကြီးတယ်တလောတုံးတယ်မှာကွယ်လွန်သွားရှာတဲ့ဥက္ကိုအင်္ဂါဆိုတာတတိကြီးရတော့ဥက္ကိုအင်္ဂါဆိုတာမြန်မာနိုင်ငံသားဒါပေမဲ့ဟိန္ဒူဘာသာဝင်နေဒီအိန္ဒိယလူမျိုးမြန်မာနိုင်ငံမှာဖွာတာအဲ့ဒီဥက္ကိုအင်္ဂါဒီနေ့တော့သူကခေါင်းခဲတဲ့ယောဂရှိတယ်အဲ့ဒါနဲ့သူမိတ်ဆွေတူကနေပြီးတော့တရားစခန်းဝင်ကြည့်ပါလားလို့ဥပခင်တရားစခန်းရှိရန်ကုန်မှာအဲ့ဥပခင်တရားစခန်းဝင်ကြည့်ပါလားလို့သူတိုက်တွန်းတယ်အဲ့ဒါဆိုခေါင်းခဲတက်တာပါမယ်လို့ပြောတာအဲ့ဒါနဲ့သူတရားထိုင်တဲ့အခါ4ရက်မြောက်နေ့ရောက်တဲ့အခါသူတို့ဟိန္ဒူမှာအလင်းနေပါလေဟိန္ဒူမှာလည်းအထုတ်တာရှိတယ်ဟိန္ဒူမှာအထုတ်တာသမထကျင့်စဉ်သူတို့ရှိတာသမထကျင့်စဉ်ဝိပဿနာကျင့်စဉ်နိလန်းကမရှိတာသမထကျင့်စဉ်နိလန်းရှိတယ်အဲ့ဒါကိုသူကအာမထုတ်ဘူးပဲမဲ့အဲ့ဒီချက်တချို့သမထကျင့်စဉ်နဲ့ဆက်ပတ်သက်လို့အလင်းတန်းနေသူသိချင်တာလေးလည်းသိမလားပြီးတော့သူခေါင်းခဲယောဂလည်းပြောက်မလားစိတ်ထဲရှုပ်ထွေးပြီးတော့မူမမောက်ဖြစ်တာပေါ့အဲ့ဒါတော့ဘယ်လိုဖြစ်လဲဆိုခိုးပြမယ်ကွာခါတဲ့အရာလည်းလိုက်ပြီးတော့ညနေခင်းသူများတရားထိုင်တဲ့တာကြောင့်ခေါ်တဲ့ခါကျတော့အင်တာတက်လူပါလူဘောကွာပြီးတဲ့အခါကျတော့ခိုးကြံခဲ့တာသူ့ဆောင်နေပြီးတော့အဲ့ရလိုက်ပြီးခိုးပြမယ်ဒီမှာတရားထိုင်တဲ့အချိန်အဲ့ဒါနဲ့ယောဂီထိတ်တယောက်ကနေယောဂီမဆောင်ဘူးဆိုလိုက်ကြည့်လိုက်တော့ဒီဥက္ကိုအင်္ဂါပြောက်လာအဲ့နဲ့လိုက်ရှာပဲဆောင်လဲဆိုဆောင်လိုက်ကြည့်တဲ့အချိန်ကကျတော့ဥက္ကိုအင်္ဂါကြီးအဲ့ရလိုက်တယ်သူကငြိသေးတယ်ဘာလို့40လောက်ရှိမှာပေါ့
မောင်တင်ငါစီကြောရှိတဲ့တက္ကမကြီးကမောင်ဘာလို့မှလဲအဲ့ဒါကျွန်တော်တရားထိုင်လို့မရဘူးမရတဲ့အခါကျကျွန်တော်ပြန်တော့မယ်ဟာအဲ့ဒါလို့မလုပ်ပါနဲ့ဒါခက်ခဲကြုံတတ်တယ်နေရတော့အောင်ပြီးတော့ထိုင်ကြည့်စမ်းပါဦးအဲ့ဒါတင်သိချင်တဲ့အရာလည်းသိလာလိမ့်မယ်နောက်ပြီးတော့တင်ဖြစ်ချင်တာလေးတွေအဖြေပေါ်လာလိမ့်မယ်လို့ပြောတာအဲ့ဒီတက္ကမကြီးကချုံမော့ပြီးပြောလိုက်တဲ့အခါကျတော့သူကထိုင်ဖြစ်သွားထိုင်ပြသွားတဲ့အချိန်ကကျတော့အဲ့ဒီတရားစခန်းမှာလည်းသူတရားအရသာတွေ့သွားတယ်တွေ့သွားတဲ့အခါကျတော့နောက်ဥပခေနေပြီးတော့သူ့ကိုအဲ့ဒီယောဂီများစွာထဲမှာသူ့သဘောအကျဆုံးဖြစ်တယ်သဘောအကျဆုံးဖြစ်သွားတာခိုးပြောင်းလဲဆိုတဲ့အပြင်းဆုံးလူသည်ကြိုးစားလိုက်တဲ့အခါကျတော့အတော်ဆုံးဖြစ်သွားအဲ့ဒါနဲ့ဥကိုအင်္ဂါကိုဥပခေဘာညွန်ကြတယ်လဲဆိုတော့ကြိုးစားသမှာပါအိန္ဒိယနိုင်ငံမှာဘုရားပွင့်တဲ့နိုင်ငံဖြစ်ပြီမဲ့လို့ဘုရားရဲ့တရားတော်နဲ့သိခွင့်မရကြဘူးဘုရားတရားတော်နဲ့တွေ့ခွင့်မရတော့အဲ့ဒါအိန္ဒိယနိုင်ငံမှာသာသနာပြုတော်မယ်ဆိုရင်လည်းပဲဒီဟိန္ဒူစကားတွေတတ်မရတယ်အဲ့တော့ねအဲ့ဒီအတွက်ဒီနေ့သာသနာပြုနိုင်အောင်ကြိုးစားစမ်းပါလို့ပတ်ခင်သူချွတ်ချွတ်မပြောတော့အဲ့ဒါနဲ့သူနောက်ပိုင်းအားထုတ်စီးပွားရေးကတစ်ဖက်တစ်လမ်းသူသားသမီးတွေလောက်သွားတရားအားထုတ်ရင်နဲ့ဥက္ကိုအင်းကနောက်ပိုင်းတော့သူရေးတဲ့စာဥစဉ်တော့မကြာခဏဖတ်ဖူးတယ်အနာဂံတည်တယ်ဗျအဲ့ဒီပုဂ္ဂိုလ်ကလူကြီးနဲ့အနာဂံတည်တာအဲ့ဒါနဲ့သူပထမဦးဆုံးအိန္ဒိယနိုင်ငံမှာစတင်ပြီးတော့99ခုနှစ်ကနေတူတယ်စတင်ပြီးတော့အိန္ဒိယနိုင်ငံမှာတရားတော်ဟောတာတော်ဟောတဲ့အချိန်ဟောချင်းအဲ့ဒီပထမနေ့မှာပဲအိန္ဒိယနိုင်ငံမှာရှိတဲ့ဟိန္ဒူလူမျိုးတွေဘုရားဘာသာထဲဝင်လာတာ3 တန်းကျော်တယ်နော်3 တန်းကျော်တယ်တနေ့ထဲဘုရားဘာသာထဲဝင်လာတာ3 တန်းကျော်အဲ့ဒါနဲ့ဥက္ကိုအင်္ဂါဆိုပြီးနာမည်ကြီးလာနာမည်အလွန်ကြီးတဲ့ဥက္ကိုအင်္ဂါကမ္ဘာပေါ်မှာအထင်ရှားဆုံးပုဂ္ဂိုလ်လို့ဖြစ်သွားတယ်အဲဒါကြောင့်ကမ္ဘာလူသားတွေကဂုရုကြီးလို့ခေါ်တာသူဂုရုကြီးလို့ခေါ်တာအဲ့ဒါနဲ့သူကတရားစခန်းနဲ့အဲ့ဒီမှာတစ်ခုပြီးတစ်ခုဖွင့်တာယာနဲ့ချီပြီးရှိတဲ့နိုင်ငံခြားမှာအဲ့တော့သူတရားစခန်းထဲမှာအစ္စလာမ်ဘာသာဝင်တွေလာပြီးထိုင်ကြခရစ်ယာန်ဘာသာလည်းလာထိုင်ကြတယ်ဟိန္ဒူဘာသာကတော့အများဆုံးပေါ့အဲ့တော့ကမ္ဘာမှာသူဖြစ်ပေါ်နေတဲ့ဘာသာတရားတွေထဲမှာသူတရားစခန်းဝင်ဖူးတဲ့ဘာသာဆိုတာမရှိဘူးတဲ့ဘာသာအလုံးကြီးသူတရားစခန်းဝင်ဖူးတာဒီကြည့်ဝင်ဖူးတဲ့အခါမှာလည်းပဲအဲ့ဒီဘာသာတရားဘာသာရေးခေါင်းဆောင်တွေကြည့်ဝင်ကြတာတခြားမပြောနဲ့တို့မြန်မာနိုင်ငံမှာဥညာနိုင်ကြတာဆိုမြန်မာနိုင်ငံမှာအကြီးဆုံးပဲသူထက်တော်တဲ့လူသူမရှိဘူးမူဘိန်းမှာတရားစခန်းတော့ဝင်တာယောဂီပေါင်းဘလောက်ရှိလဲနှစ်ပေါင်းလိုက်တာယောဂီပေါင်းမကောင်းကြတဲ့မှာဥညာနိုင်ကြတာဝင်ထိုင်တာဥညာနိုင်ကြတာတရားထိုင်မှမသိဘူးဥပ္ကိုယ်ကနောက်ဆုံးသွားပြီးနောက်ဆက်ကမှတည်တာတော့ဥညာနိုင်ကြတာတော့တပည့်ခါပါဆိုနော်ဒါလည်းအားတော့ပြောနေတယ်အဲ့တော့ဥညာနေကြတာမြန်မာနိုင်ငံဥက္ကိုအင်္ဂါပြန်လာပြီဆိုသူ့အတွက်ပူဇော်ပွဲတွေဂုဏ်ပြုပွဲတွေလုပ်ရတာဥတ္တမကတိကဥညာနေကြတာစကိန်းဒီတကူဗုဒ္ဓတက္ကသိုလ်ကရှာလို့ဆိုနေတာသူရှိမှတပည့်ခံလာတယ်နော်အဲ့လောက်ထိကြောင်တော်သွားအဲ့ဒါသူစတင်ပြီးအထုတ်တဲ့အချိန်တော့လွယ်လေးမှမဟုတ်တာခက်အထုတ်ရတာအဲ့တော့ခက်အထုတ်ရတယ်ခက်အားထုတ်ရမှာနည်းတည်တာနော်အစလည်းခက်တာပါနောက်တစ်ဖြည်းခုလည်းပဲတရားအားထုတ်တဲ့အချိန်မှာခုတရား2ရက်3ရက်4ရက်ထိအတော်ခက်တယ်4ရက်ကျော်သွားရင်နောက်10ရက်ပြည့်ခဏလေးပဲပြန်ချင်သေးတရားစခန်းပြီးခေနော်ဒီလိုလာမှာအခါကျကမောင်းပြန်မှာနေလို့ကျွေးဖို့ဆွမ်းတကမရှိတော့ပြန်ကြအဲ့လိုဖြစ်သွားမှာအဲ့ဒီမှာဥက္ကိုအင်္ဂါနေပြီးတော့သူအ
အခု2000ပြည့်နှစ်မှာဒီအနောက်ကအိန္ဒိယနိုင်ငံဟိုဘက်ကအမေရိကန်မှာပေါ့အမေရိကန်မှာကမ္ဘာငြိမ်းချမ်းရေးနေ့ဆိုပြီးတော့ကျင်းပကမ္ဘာငြိမ်းချမ်းရေးနေ့အဲ့ဒီကမ္ဘာငြိမ်းချမ်းရေးနေ့မှာငြိမ်းချမ်းရေးနေ့ကိုသတ်မှတ်ဖို့ဆိုပြီးတော့ကမ္ဘာပေါ်မှာဘာသာအသီးသီးမှာရှိကြတဲ့ခေါင်းဆောင်ကြီးများကိုဖိုက်မှန်တကပြုပြီးတော့မှဒီနေ့အဲ့ဒီနေရာမှာပဲဆွေးနွေးကြပြီးတော့တယောက်ချင်းစီဟောပြောကြဒီမနိုင်ငံမှာတော့ကာတော်တွေတော်တော်များများပါပါတယ်14-15ပါတော့ဒါပေမဲ့ဟောပြောခွင့်ရတာက4ပါတော့အဲ့ဒီထက်မှာဒီဘုရားဘာသာနဲ့ဆက်ဆက်ပတ်တယ်လို့တော့အိန္ဒိယနိုင်ငံနဲ့ကိုယ်စလျက်ဖြစ်နေဥပ္ပိုလ်အင်္ဂါရောက်ရှိသွားတယ်အဲ့ဒီမှာသူပြောတဲ့အစ္စဒငြိမ်းချမ်းရေးတရားတော်ဆိုကဘာကျော်သွားအဲ့သူပြောတဲ့စကားလုံးကဘာလဲကဘာငြိမ်းချမ်းရေးဆိုပြီးတော့ကဘာငြိမ်းချမ်းရေးနေ့တတ်မှတ်ဖို့အချိန်ချင်းဇီဝေးလာခဲ့ပါပြီတဲ့အဲ့ဒီကဘာငြိမ်းချမ်းရေးလို့ပြောနေကြပြီမဲ့ငြိမ်းချမ်းရေးဆိုတာအပြောနဲ့ပြီးလို့ရတဲ့အရာမဟုတ်အခြားနီးလန်းတွေနဲ့လောက်လို့လည်းပဲငြိမ်းချမ်းရေးဆိုတာနီးဆောင်ခဲ့ပြီးပြီတဲ့ဘလို့ပဲငြိမ်းချမ်းအောင်ငြိမ်းချမ်းရေးနဲ့လောက်အစ္ဆဒငြိမ်းချမ်းအောင်မလုပ်နိုင်ရင်ဘယ်တော့မှမငြိမ်းချမ်းဘူးတဲ့ဘာလူသားရဲ့ငြိမ်းချမ်းစေခြင်းလဲဆိုရင်လူသားတဦးချင်းစီရဲ့အတွင်းအစ္ဆဒပန္တမှာငြိမ်းချမ်းအောင်လုပ်ပေးနိုင်မှာငြိမ်းချမ်းမှုဆိုတာရမယ်တဲ့အစ္ဆဒအတွင်းပန္တငြိမ်းချမ်းမှုရှိမှာကဘာကြီးငြိမ်းချမ်းဟုတ်လားဘာငြိမ်းချမ်းမှာလဲအစ္ဆဒအတွင်းပန္တမှာငြိမ်းချမ်းကဘာကြီးငြိမ်းချမ်းတော့ကဘာလောကကြီးတစ်ခုလုံးငြိမ်းချမ်းခြင်းအစ္ဆဒငြိမ်းချမ်းတော့တာပဲအစ္ဆဒငြိမ်းချမ်းဖို့ဆိုတာအစ္ဆဒမှာငြိမ်းချမ်းဖို့ဆိုတာမငြိမ်းချမ်းတဲ့အရာကိုသိအောင်လုပ်မငြိမ်းချမ်းအောင်လုပ်တာဘာလို့လဲဆိုလောဘဒေါသမောဟမာနတိတ်ဆိတ်ဆက်ရှိတဲ့ကိလေသာတွေမငြိမ်းချမ်းလုပ်တာအဲ့လောကကြီးရှုပ်ထွေးနေစေကိလေသာရှိလို့ရှုပ်ထွေးနေမှန်ပါဗျာကိလေသာမရှိရင်ရှုပ်ထွေးစရာကိုမရှိဘူးဟုတ်မဟုတ်ဆိုကြည့်ပေါ့ယဟန္တာအချင်းချင်းညာတွေ့တယ်လို့ဘယ်တော့ကြားဘူးလဲသမိုင်းမှာလည်းမရှိဘူးဘယ်မှာတမ်းမှလည်းမရှိဘူးနော်အဲ့လိုဆိုတဲ့အခါကျတော့အတွင်းထဲမှာတနိုင်ငံနဲ့တနိုင်ငံမငြိမ်းချမ်းတာအိုးတရက်တရွာနဲ့မတည့်တာတမျိုးနဲ့တမျိုးကဘာလူသားတွေကစီလုံးမှုမရှိတာညီညွတ်မှုမရှိတာတသွေးတရားတွေမရှိတာတယောက်နဲ့မတည့်ကြတာအခုပဲကြည့်ဖို့ကဘာပေါ်မှာပယ်လျာအသေးခံဘုံခွဲတာလို့စစ်ဖြစ်တာဆုံးချက်ကိုခါဆုံးချက်ခါဘယ်လိုလုပ်တာလဲကိလေသာလူလောက်တာလေကိလေသာရှိလို့မငြိမ်းချမ်းတာဟုတ်လားအဲ့တော့ငြိမ်းချမ်းခြင်းကိလေသာငြိမ်းအောင်လုပ်ရမယ်ပြောသမှာလောဘဒေါသမောဟမာနဒိဋ္ဌိတွေကိုရှော့ချနိုင်တဲ့နိလန်းကိုသိအောင်လုပ်ရမယ်လောဘဒေါသမောဟမာနဒိဋ္ဌိအစရှိတဲ့ကိလေသာတရားတွေမရှော့ချနိုင်တဲ့ဒီကာလပတ်လုံးကဘယ်တော့မှမငြိမ်းချမ်းဘူးဒါဆိုရင်အဲ့ဒီမှာငြိမ်းချမ်းအောင်လုပ်ဖို့ဆိုတာမိမိအတွင်းတဏ္ဍာမှာရှိတဲ့လောဘအစရှိတဲ့ကိလေသာကိုငြိမ်းချမ်းလုပ်ရမယ်နော်အဲ့ဒီလောဘအစရှိတဲ့ကိလေသာကိုဒီတိုင်းနေလို့ငြိမ်းချမ်းမှာရှုပွားမှာငြိမ်းချမ်းမှာအဲ့ဒါသိထားဖို့လိုတယ်နော်အဲ့တော့ရှုပွားနိုင်မှာအဲ့ဒီရှုပွားခြင်းဟာဘာလို့နေတာလဲတို့တရားရှုနေဆိုတာလောဘအစရှိတဲ့ကိလေသာကိုရှော့ချဘာလို့နေတာလဲကိလေသာကိုရှော့ချများနေတာကိုနဲအောင်နဲနေတာကိုပါရကနေကုန်ခန်းသွားအောင်ဒီလိုလုပ်နေတာအဲ့တော့အပူအလောင်မှန်များအရှုပ်ထွေးမှန်များကိလေသာတဲ့ကနေစတင်ပြီးဖြစ်ပေါ်လာတာပဲဒါပေမဲ့ကဘာကြီးတို့ငြိမ်းချမ်းတို့မလုပ်နိုင်ပါဘူးမှန်တယ်ပြောဒါပေမဲ့ကိုငြိမ်းချမ်းအောင်တော့ဟိုလုပ်နေရမယ်
ကိုငြိမ်းချမ်းအောင်လုပ်ကဘာကြီးပါဖြစ်နေခြင်းနဲ့ကိုငြိမ်းချမ်းကဘာကြီးငြိမ်းချမ်းသွားတာပဲဟုတ်သလားမဟုတ်လားအဲ့ဒါဆိုရင်ကဘာကြီးငြိမ်းချမ်းခြင်းဘာငြိမ်းချမ်းအောင်လုပ်ရမှာလဲကိုငြိမ်းချမ်းအောင်လုပ်ရှင်းကိုငြိမ်းချမ်းအောင်လုပ်ဖို့ဆိုတာလည်းပဲထိုင်ရင်းနဲ့ငြိမ်းချမ်းမလားရှုပ်သွားမှငြိမ်းချမ်းရှုပ်သွားတဲ့ငြိမ်းချမ်းမလားလမ်းမှာမှငြိမ်းချမ်းမလားလမ်းဆက်အမှန်လေးကျင့်မှငြိမ်းချမ်းမှုဆိုတာရတာဘုရားမပွင့်ခင်ကတည်းကလူသားတွေကနေကျင့်ကြတာပဲဝိဒခေတမနာခေရညကခေဥပနိရှခေတိုက်တရားခေဆိုတဲ့ခေဆက်မှရှိကြတဲ့လူသားတွေဟာငြိမ်းချမ်းအောင်ကျင့်နေကြတယ်ဒါပေမဲ့အတွေ့အစတမှာငြိမ်းချမ်းရေးနီလန်းမတိတဲ့ကာလပတ်လုံးလောဘဒေါသမောဟမာနတွေချင်းစရှိတဲ့ကိလေသာတွေလျော့မသွားနိုင်နော်ကိလေသာလျော့မသွားနိုင်တဲ့ကာလပတ်လုံးငြိမ်းချမ်းမှုမရနိုင်ဒါဆိုရင်တရားအားထုတ်တယ်ဆိုတာဘာမှန်ကန်ဖို့လိုတာလဲလမ်းစဉ်မှန်ဖို့လိုအပ်တယ်ဘာမှန်ဖို့လိုအပ်တာလဲဗျာရှုဟဲလို့ဆိုရှုုံနဲ့မပြီးဘူးနော်လမ်းစဉ်မှန်ဖို့လိုအဲ့တော့မှန်ကန်တဲ့လမ်းစဉ်ပေါ်ပြီးတင်စွာရှောက်တတ်ဖို့အရေးကြီးတယ်မှန်ကန်တဲ့လမ်းစဉ်ပေါ်မှာပြီးတင်စွာမရှောက်တတ်ဘူးဆိုရင်လောက်တော့ရှောက်တာပဲဟုတ်လားဒါတော့အဲ့ဒါလမ်းစဉ်မှန်ဖို့ဒီအရေးကြီးတယ်လွယ်လေးနဲ့တော့မရဘူးဆိုတာလည်းထက်တွက်ထားမယ်ဟိုတရားလုပ်တယ်ဆိုတာခက်ခဲတယ်အလို့အမတမခက်ခဲတယ်လွယ်နဲ့တော့မရဘူးအမျက်ရှိလေစရာလည်းသက်ကောင်းဒါတော့ဗုဒ္ဓလောင်းနေရဥရဝေလဒေါမှာ6နှစ်လုံးကျင့်ရတယ်ဆိုတာလမ်းမှန်ပေါ်မရောက်နိုင်လို့ကြာတာတခါကြီးပါပြီလမ်းမှန်ပေါ်ရောက်တဲ့အချိန်ကကြတော့ရက်ပိုင်းအတွင်းမှာလည်းဖျားဖြစ်သွားတာပဲလမ်းမှန်ရောက်ဖို့ရင်းကြီးလားလမ်းမှန်ပေါ်လျှောက်တတ်တဲ့အချိန်မှာလမ်းမှန်ဆိုတာဗာလဲမေစီမာပฏิပဒါပြောသမားမေစီမာပฏิပဒါဆိုတာကအလေလမ်းမေစီမာပฏิပဒါဆိုတာအလေလမ်းလို့ပြောတာနဲ့ဘေးလက်ဝဲတစ်ဖက်တစ်ချက်မှာလမ်းနှလမ်းရှိပြီအဲ့ဒီလမ်းကဘာလဲလက်ဝဲလမ်းရဲ့လက်ရဘာလမ်းလက်ရလမ်းကနေပြီးတော့အကျိတ်နောက်လိုက်တဲ့လမ်းအကောနောက်လိုက်တဲ့လမ်းအကောကြီးသုံးဆောင်ခံစားတဲ့လမ်းအဲ့ဒီလမ်းကဘာဦးစီးတယ်လဲလောဘဦးစီးတဲ့လမ်းဘာဦးစီးတယ်လဲလောဘတွေမှာလည်းတိုက်ရှိပါပြီးသားတယ်မှန်ပါဗျာအဲ့တော့လက်ဝဲလမ်းမှာကျတော့အဲ့ဒါဘာလဲယူကြည်ခါတိတ်กว่าညမပါပဲနဲ့တိတ်กว่าဆိုပြီးချအစာငတ်ခံပြီးချလက်ဝဲလမ်းအစာငတ်ခံပြီးတော့ယူကြည်ခါတိတ်နဲ့ပြီးတော့စီกว่าတိတ်တော့မှာပဲတရားတော့ရမှာဟုတ်လမ်းမှာဟိုအင်းနေတော့မှာတို့လည်းအတူအားထုတ်တဲ့ကိုတော့တပါရှိတယ်အဲ့ဒီကိုတော့12နှစ်တော်တော်မှာကျင့်တာစားလည်းတစ်လုံးမှမတောင်းအဲ့သူများပြောပြတယ်လက်မအောင်သူစော့လောက်တာပဲလောက်တာကတစ်ခါတည်းမိုးရွာနေဘူးပေါ့နေကတင်ပါဦးကြောက်တိုင်းမှာဒီတိုင်းထိုင်ချလောင်းနေတယ်မိုးအရွာနဲ့ချဒီနေ့တော့မိုးကူကြမိုးရွာနဲ့ချသူ့ဘောကင်းတွတ်တယ်ပြီးတော့နေထိုင်တဲ့အဲ့ပါစကွဲဒါလည်းအပူပလမိချတယ်ထူဆန်းတယ်တင်းတိုက်တာတင်းဆိုင်ရဝေးရနေပြန်ထွက်ပါဆိုရဲအစာငတ်ပြတ်နဲ့သုံးရလေးမှာဆုံးတထားတဲ့စားချအဲ့ဒါသူ့ဘာဘာနဲ့ပြောပြလက်ကောင်းသူလောက်တဲ့အဟောင်းမှာသူလောက်မှသူဟုတ်တယ်12နှစ်ကြာတရားရမှာဆိုလူထွက်သွားတယ်ကြာလမ်းမလို့အဲ့လူထွက်သွားတယ်12နှစ်လုံးရှုံးသွားတဲ့ဘဝကြီးကမျိုးစရာတဲ့ကောင်းအချိန်ကုန်လူပါအစွမ်းထွက်လာဘူးရှိသမျှအရေးချင်းတွေကုန်အချိန်ကုန်အရေးချင်းတွေကုန်ဟုတ်ကြည့်ပေါ့အိမ်မှာပြန်သွားတော့အသက်40နဲ့ဦးဇင်းတို့ထက်လည်း4နှစ်လောက်မှနေပါတယ်အခု40နဲ့4နှစ်ဘဝကနေဝင်ခါနေပြီမုန်းလွဲနေပြီဒီချိန်မှာဘာလုပ်စားလို့ရအောင်ဘာလုပ်စားနေတော့ကြော်သွားထူကွာထိုင်စားတဲ့ဘဝနဲ့ထူစားတဲ့ဘဝရောက်
lama lah atta dila mathandu yoga jinsi usublo ngak khami mchen ara lan lwe le adi ne soda ma phit la ne adi ne ma phit kilita ma the kilita ma the kilita tha jwa taung tang la lo lu thwet pi do naw tya ywa the ba lo lo so hoခုမှ14နှစ်လောက်ပဲရှိသေးတယ်ကလေးမကြီးစားတာပြီးသွားပြီဆိုရယ်ဖြစ်တော့ဒါပဲလုံးသက်လုံးကြီးချလာတဲ့အခါကျတော့ဟိုတခါတော့ချမှာကွာဆိုဥရွာတရွာမှာအမေကနှစ်ပိတ်တာတော့ဝယ်ပြီးတာတင်းချက်တော့ပဲဆိုရယ်ဖြစ်ပုံကြည့်ပါအဲ့တော့ကျင့်သိရလားလမ်းမှာမရတာနော်အားကြောင့်ဦးဇင်းတို့ရောက်လာချင်းဝိပဿနာဘယ်တော့မှမဟောပါဟောရှုမရှိနိုင်လေဟောဘုံဘောဟုတ်လားအခုဝိပဿနာထက်မရောက်သေးပါဘူးဦးဇင်းဒီမှာသမာဓိတည်ထောင်တဲ့အပိုင်းလေးရှိသေးတယ်နော်ဟောလမ်းမှပေါ်ရောက်ဖို့အရေးအတွက်မနေဟောနေတာတို့သူတော်ကောင်းပေါင်းတို့အနေအချင်းသူတော်ကောင်းပေါင်းတို့အနေအချင်းဒီမှာလမ်းမှပေါ်ရောက်ဖို့ဆိုတာဘလောက်ပဲနဲ့ရောက်နိုင်ပါမလားအမှန်နဲ့အမှန်ဆိုတာလမ်းမှပေါ်ရောက်ဖို့ဆိုမရှိမှပြိပဒလားစောစောနာတော့ကလက်ရလမ်းဆိုတာကဘာဥစည်းတယ်လဲဆိုတဲ့ကလောဘဥစည်းတယ်ဘာဥစည်းတယ်လဲလောဘအဲ့ဒါကသပ္ပတတိတ်ချီလမ်းစဉ်လို့ခေါ်တာလက်ဝဲလမ်းကြတော့အဲ့ဥစ္စေတတိတ်ချီလမ်းစဉ်ဘာတိတ်ချီဥစ္စေတတိတ်ကွာပြီးနာအေးတယ်ဟုတ်ချရတဲ့သူကတေရောနာအေးတာပဲတဲ့အဲ့လိုနည်းနဲ့လို့အဲ့ဒါအောက်စေတတက်ချီလမ်းစဉ်ဘာလမ်းစဉ်မလဲအောက်စေတတက်ချီလမ်းစဉ်အဲ့ဒီလမ်းစဉ်နှစ်ခုကိုရှောင်ပြီးတော့မစ္စည်းမပฏิပဒါအလေလမ်းကိုရှောင်ဘယ်လမ်းရှောင်လဲအလေလမ်းလို့ပြောလိုက်တာနဲ့တစ်ခါပြန်ကြတော့ဘယ်ဖက်တိုင်းမှရှိတယ်ညာဖက်တိုင်းမှမရှိတယ်တိုင်းမှစီဒိဋ္ဌိမရှိချိုးမသွားနိုင်ဟုတ်လားတော့အလေလမ်းဆိုတာဘာလဲညံလားဘာလားမက်တင်ဟောကွာအလေလမ်းဆိုတာမက်တင်ရှစ်ပါးကျင့်စဉ်နေလားမက်တင်ရှစ်ပါးကျင့်စဉ်နေလားကိုဘုရားဘုရားရှင်အနေပြီးတော့ဟိုပထမဦးဆုံးစတင်ပြီးတော့ဖွဲ့ပြတယ်ဒီဆိုရင်ငါဦးတွေကိုဓမ္မစကြာထဲမှာပါပထမဦးဆုံးဟောတဲ့တရားဦးထဲမှာလေမှန်ပါဗျာပထမဦးဆုံးဟောတဲ့တရားဦးထဲမှာဘာကိုစပြီးတော့ပြကြလဲဆိုလာမနဲ့လာလက်ဝဲလမ်းနဲ့လက်ရနောက်ပြီးတော့အလယ်လမ်းဆိုပြီးပြအလယ်လမ်းပြတဲ့အခါကျတော့အလယ်လမ်းကဘာလဲဆိုတော့မဲ့ကျင်ရှစ်ပါးမဲ့ကျင်ပဏမရှစ်ပါးအဲ့ဒီမဲ့ကျင်ရှစ်ပါးလို့ပြောလိုက်တာလေမဲ့ကျင်ရှစ်ပါးဒီအရေးကြီးတော့အောင်ကမ္မတေချီကမ္မတင်္ကပ္ပကမ္မဝါစာကမ္မကမ္မတာကမ္မအာစီဝကမ္မဝယမကမ္မတတိကမ္မကမ္မမဲ့ကျင်ပဏပရှစ်ပါးပါဗျာဒီရတဲ့လူလည်းမနဲ့လိုက်ပေါ့လောက်ရင်းနဲ့ရသွားမှာပေါ့အဲ့လိုမှမလိုက်တော့တဲ့လူကရမရှိဘာသူများဘယ်လိုဆိုသမာဓိတိသမာသင်္ကပ္ပသမဝါစာသမကမ္မတာဘောရောနည်းကမ္မတာနောကတိတိဟောဆိုရင်းနဲ့ရသွားမှာပေါ့ဟုတ်လားမက်ကင်ဘနာပါမက်ကင်ရှပကျင့်မြတ်တရားရှိအဲ့ဒီမက်ကင်ရှပအကျင့်မြတ်တရားထဲမှာအရေးကြီးဆုံးအနေနဲ့သင်ပြောပြီးမာမာဒိဋ္ဌိဘာလဲလုံးလဲသမာဓိကြီးဆိုတာအမြင်မှဉာဏ်အတိဉာဏ်ဆိုတာကဘာလဲညှိချပြီးသွားတာဉာဏ်လမ်းဆိုတာညှိဘယ်ဘက်အစွန်းလဲမရောက်အောင်ညာဘက်အစွန်းလဲမရောက်အောင်အလဲကောင်းမှညှိပြီးသွားတာညှိတယ်ဆိုတာဘာနဲ့ညှိရလဲဉာဏ်နဲ့ညှိရလက်ဝဲလည်းရောက်မသွားအောင်လက်ရလည်းရောက်မသွားအောင်ညှိပြီးသွားအဲ့ဒီညှိပြီးသွားတဲ့လမ်းစဉ်ဘာလဲနော်မေစီမပတိဘာနဲ့ညှိတာလဲညာနဲ့ညှိတာဘာနဲ့ညှိတာလဲညာနဲ့ညှိသွားမှတက်တာလေဗျာနော်ညှိတတ်ဖို့လိုအပ်တယ်ညှိတဲ့ရင်လွယ်ကူမယ်တက်တာမယ်ဉာဏ်ဆံမယ်မညှိတဲ့တော့ရှုပ်ညှိတဲ့ရှင်းမယ်ဟုတ်
နိတတ်ဖို့ဒီအရင်ကြည့်လို့ကြည့်လားကဲကောင်းပြီနိတတ်ဖို့ဆိုတဲ့နေရာမှာဘယ်ပေါ်မှာနိရမှာလဲဘာနဲ့ဘာကိုနိရမှာလဲဒီနေရာမှာနားလည်ရမယ်ညှိသွားမယ်ညှိတယ်ဆိုတာဒီမှာညှိလို့ရတာမသိညှိလို့ရပါလားဒါဆိုဒီဆိုတဲ့စကားလုံးကိုပြီးပြီးနဲ့မှတ်ထားပါတိဆိုတာဘာလဲညံတိဆိုတာဘာလဲညံအဲ့ဒီတော့တိဆရာနဲ့တိတာပြောတော့တိဆရာနဲ့တိတာပါဗျာတိဆရာမာမတိတာမာပြောတော့တိဆရာမာမတိတာဒါနဲ့တိဆရာအမှန်ဆိုတဲ့သဘောကိုတွေ့အောင်ရှာပြီးသိအောင်လုပ်အောင်တွေ့အောင်ရှာပြီးသိအောင်လုပ်နေမှာညှိနေတဲ့စွာရှိတာမှန်ပါပါအဲ့ဒါဆိုအရေးကြီးတာကသိရမှာဟိုအရေးကြီးတယ်ပေါ့မှန်ပါပါအဲ့ဒါမှဘာမှမလဲသိတာမှာသိစရာမှာမှသိတာအဲ့ဒီသိတာမှာမှညှိယူလို့ရမယ်သဘောပေါက်လားဒါဆိုညှိယူနိုင်ဖို့အရေးအတွက်ဘာလဲသိတာမှန်ဖို့ဟုတ်လားဘာမှမဟုတ်သိတာမှန်ဖို့အဲ့ဒီသိတာမှန်ဖို့အရေးအတွက်သိစရာမှန်မှရတယ်မှန်ပါဘာမှမရတာလဲသိစရာဟုတ်ပြီသိစရာမှဒီနေရာမှာသိစရာဆိုတာဘာတူလဲအမှန်လေပရမဒီဆိုပရမလို့ပြောလိုက်တယ်ပညာရှိတယ်ပညာကသိစရာအမှန်ပညာကသိစရာအမှန်နောက်ပြီးတော့ပရမကသိစရာအမှန်ဒီနေရာမှာလမ်းခွဲတယ်မနေ့ကပြောခဲ့တယ်လမ်းခွဲဟိုထဲမှာလမ်းခွဲရှာတရားပြောအဲ့တော့သိစရာဆိုတဲ့ပရမအာယုံအဲ့ဒီပရမအာယုံပေါ်မှာသိနေမယ်ဆိုရင်တက်ချစ်ချက်ဘာဖြစ်လဲသိစရာအမှန်လို့ဆိုတဲ့ပရမအာယုံကိုသိနေရင်ညာဖြစ်တယ်ဒီနေရာအရေးကြီးတယ်နော်အရေးကြီးတယ်နော်မှန်ပါပါရှုတော့ရှုနေတာပဲဘာရှုတော့သူများရှုခိုင်းလို့ရှုနေရတာဒီညာနဲ့ပရမနဲ့ရှင်းရှင်းလေးမကွဲဘူးဆိုဝိလေရှောက်နေပါလားအဲ့လိုဆိုတဲ့အခါကျတော့ပညာနဲ့ပရမကွဲဖို့လိုတယ်ပေါ့ဗျာရှင်းအောင်ပြောရင်ဘာနဲ့ကွဲဖို့လိုတာတရားရှုရဲဆိုတာပညာကိုရှုရတာလားပရမကိုရှုရတာဟုတ်ပြီပရမကိုရှုရတယ်ဘာနဲ့ရှုရတာလဲဉာဏ်နဲ့ပရမကိုဉာဏ်နဲ့ရှုနိုင်ဖို့အရေးအတွက်ဉာဏ်အပေါ်မှာဖုံးကွယ်နေတဲ့ဒိဋ္ဌိကိုလည်းဖယ်ရမယ်ဉာဏ်ပေါ်မှာဖုံးကွယ်နေတဲ့ဒိဋ္ဌိကိုလည်းဖယ်ရမယ်ပရမရဲ့အပေါ်မှာဖုံးကွယ်နေတဲ့ပညာကိုလည်းဖယ်ရမယ်ဒါဆိုပညာနဲ့ဒိဋ္ဌိကိုဖယ်ခွာရမယ်ပေါ့ဗျာ။ဘာနဲ့ဖယ်ခွာရမလဲ။မနေ့ကနေ့ခင်းတော့ကပြောသွားတာဘာဖယ်ခွာဖို့ပြောတာလဲ။ဒိဋ္ဌိဖယ်ခွာဖို့ပြောတာ။ဒီနေ့မနေ့တော့ပညာဖယ်ခွာမယ်။ပညာပြောစမ်းပါ။ပညာဆိုတာပရမရဲ့အပေါ်မှာဖုံးနေတာ။ပညာကိုဖယ်ခွာ။ပညာကိုဖယ်ခွာဆိုတဲ့အခါကျတော့ပညာကိုသိမှဖာလို့ရတာပေါ့ပညာဆိုတာဘာလဲသိမှဖာလို့ရတာပညာကိုမသိဘဲနဲ့တော့ဖာလို့မရဒါဆိုပညာလို့ပြောလိုက်တယ်ပညာဆိုတာကအခေါ်စကလုံးတက်တာရှိပြီးတကယ်မရှိရအောင်ပြောတာမှန်ပါဗျာဘာပဲရှိရလဲအခေါ်တက်တာရှိပြီးတော့တကယ်မရှိတာတို့အခေါ်စကလုံးနဲ့လှုပ်ရှုပ်နေကြတာလောကထဲမှာမှန်ပါဗျာတော့ပေါ်စကလုံးနဲ့လှုပ်ရှုပ်နေတော့အဲ့ဒီစကလုံးတော့မှအများကြီးပညာဆိုတာကတမ္မချက်ပြောစမ်းပါလေတမ္မချက်တမ္မထားတဲ့လောကထဲမှာဘယ်လိုတမ္မထားသလဲဆိုငါလို့တမ္မထားတယ်သူလို့တမ္မထားတယ်ယောက်ျားလို့တမ္မထားတယ်မိန်းမလို့တမ္မထားတယ်ကျောင်းလို့တမ္မထားတယ်အိမ်လို့တမ္မထားတယ်ဆိုပါစို့ဒီတမ္မယုံဆိုတာလည်းတမ္မချက်ပဲမှန်ပါဗျာတမ္မယုံဆိုတာတကယ်ရှိတာမဟုတ်လားရှိပါဘူးဗျာရှိသလားရှိပါဘူးဗျာဘာရှိလဲဆိုအခေါ်ပဲရှိတယ်တကယ်မရှိဘူးမှန်ပါဗျာရှိမရှိဆိုတာလက်တွေ့စမ်းကြည့်မယ်အဲ့ဒီမှာကြည့်ဟိုဓမ္မယုံကြီးကအပေါ်ကအမိုးသက်က
花插来，花比来呀，年年接着的花插来，花比来呀，男人的花插来，花比来呀，女人的花插来，花比来呀，这样的故事闹不了嘛？杜尼亚，其他嘞，他妈有稀的了。是啊，把你接到的来说，对崩的。熬崩的，都崩的，对崩的，熬崩的，好了，对崩的会接到的，别嘛那就没有，是有喏，但别没有，他如果嘛表了那这个人没得发展喏，那这真是没法子，这个这方面了，这成功的也没几个人，如果嘛来表了喏，心嘛没起来好在。အဲ့တော့တမယုံဆိုတဲ့စကားလုံးဒီအပေါင်းအမီနဲ့တမထားတဲ့စကားလုံးမှန်ပါနော်ဒုတိစကားလုံးပေါ့ဗျာနော်ဒုတိအခေါ်အလုံးကထုံးနေတဲ့ဒီပိလဒေတာနေတုတ်တဲ့တဲ့နောက်ပြီးတော့မှအဲ့ဒါကိုပေါင်းစုပြီးဆင်ရသူနေရအလုံးပေါင်းချုံပြီးလို့စူးစီးမိပြီအလုံးပြီးပြီဆိုတဲ့အခါကျမှဓမ္မယုံဆိုတဲ့အမည်ဖြစ်လာအဲ့ဒီဓမ္မယုံဆိုတာတကယ်ရှိရလားအခေါ်ရှိတာခေါ်တတ်တဲ့ပဲတကယ်မှမရှိတာတခုစီဖြုတ်ချပြီးသူနေရပုံထိုင်းတယ်မှာလဲဓမ္မယုံရှိဘူးအဲ့ဒါဆိုရင်အခေါ်တတ်တဲ့တာရှိတဲ့စကားလုံးကိုဘာလို့ခေါ်ပညာဟုတ်ပြီအဲ့ဒီမှာလည်းပဲကြည်တိကတပုံသားတပုံပုကတပုံကိုတပုံတရားတပုံနဲ့ပုံထားတိဆိုပြီးတော့မှတိဆိုတာလည်းအခေါ်ပဲမှန်ပါဗျာတိသားဆိုတာလည်းအခေါ်ပန်းဆိုတာလည်းအခေါ်ပါဗျာသူ့ဘုံခေါ်ရပဲအဲ့ဒီတိသားရုပ်အဲ့ဒီမှာပဒင်းခွေဒီတိသားရုပ်ရှိလားမရှိလားဆိုတာတော့တိုင်ကြည့်အတိတောင်းမင်းရှိုးလိုက်တိသားဟုတ်ပြီလားဟုတ်ပါဗျာဘာဖြစ်သွားလဲပြာဖြစ်သွားပြီဟောနာမည်ပြောင်းသွားတယ်နာမည်ပြောင်းသွားတယ်တကယ်တည်းရှိရင်တိသားပဲနေမှာပေါ့အခုတိသားလို့အမည်မပြောက်သွားဘူးပြောက်သွားတာတိသားပြောက်ပြီးတော့နာမည်ကဘယ်လိုရောက်သွားလဲပြာဆိုတဲ့ဟာကိုပြာဆိုပြီးလဲအခေါ်ပဲအဲ့ဒါတခုပြောင်းသွားတာတကယ်မရှိလို့ဓမ္မယုံကနေတိသားတွေအင်္ဂတိတွေပြီးလာမြေတွေလို့ပြောင်းသွားပြီအဲ့ဒါတခုစီလိုက်ပြီးတော့ကြည့်တိသားဆိုပြီးမီးရှို့ကြည့်လိုက်တော့လည်းပဲပြာဖြစ်သွားအဲ့ဒီပြဆိုတာလည်းအခေါ်ပဲရှိတယ်မပြောင်းသွားဘူးပြောင်းသွားလားအမည်မျိုးပြောင်းသွားပြဖြစ်သွားတဲ့အခါပြကိုသွားပြီးတော့ထိတွေ့ကြည့်လိုက်စမ်းသပ်ကြည့်လိုက်ထိတွေ့စမ်းသပ်ကြည့်တဲ့အခါကျတော့အဲ့ဒီပြကြီးဟာပြတွေ့သလားတမ်းမို့လို့နူးညံ့မဲ့သဘောတွေ့တာလားနူးညံ့တဲ့သဘောတွေ့တာအဲ့ဒီထိတွေ့စမ်းသပ်လို့ရနေတဲ့နူးညံ့တဲ့သဘောလေးဟာပထဝီတကယ်ရှိနေတာလားပထဝီဆိုတာကတော့နူးညံ့နေတဲ့တော့ကဲကြည့်စမ်းသပ်ကြည့်လို့နူးညံ့နေတဲ့သဘောလေးပါလဲပထဝီဆိုတာကမြေရုပ်ရဲ့သဘောတဘာဝမှန်ပါဗျာမြေရုပ်ပထဝီဆိုတာကအဲ့ဒါပရမရှိနေတယ်ပထဝီပဲဟောအဲ့ဒီမှာနူးညံ့တဲ့သဘောကပထဝီပါပါတယ်နူးညံ့တဲ့သဘောလေးကပထဝီကျန်တဲ့သဘောလေးကလည်းပထဝီဟောပြာကြီးဆိုပြင်ကြည့်လိုက်ပြာတွေ့သလားနူးညံ့တဲ့သဘောတွေ့တာလားနူးညံ့တဲ့သဘောလေးဟာပါလေနော်ပထဝီအဲ့ဒီပထဝီကပြင်းညာလားပရမလားပရမဟုတ်ပြီအဲ့ဒါနူးညံ့တယ်မားတယ်ဆိုတာတစ်ခါတည်းတက်တိုင်းတွေတော့ပြင်ကြည့်မမောင်းလားမာတာလည်းဘယ်လိုလဲတော့ပထဝီဆိုတဲ့စကားလုံးကပြောက်ရလားမပြောက်ဘူးကျန်တဲ့တစ်ခါတည်းတက်ပင်းရတက်တုံးမျိုးတိတ်မပြစ်ခင်တိတ်ပင်ရှိတဲ့အခါတော့လည်းတော့ကင်ကြီးမကြောက်လားအဲ့ဒီကျန်တဲ့သဘောလည်းပါတော့ပထဝီမပြောင်းလဲရလားမပြောင်းလဲဘူးအခုဓမ္မယုံဆိုတော့ကင်ကြီးဘာတွေ့ရမှာလဲဆိုမာချင်းချမ်းချင်းနုညံ့ချင်းတာမတွေ့ရမှာပဲအဲ့ဒီမာချင်းချမ်းချင်းနုညံ့ချင်းဆိုတဲ့သဘောကဘာလို့လဲတော့ပရမဘယ်တော့မှမပြောင်းလဲဘူးကွာနေရတာပဲနော်အဲ့လိုဆိုတော့ပြောင်းလဲနေတာကဘာလို့လဲဆိုဒီညပြောင်းလဲနေတာကတဲ့ကြည့်ဖို့အဲ့ဒီမှာဓမ္မယုံဆိုတဲ့စကားလုံးမရှိဘူးလားရှိပါတယ်ဗျာတကယ်ရှိရလားအခေါ်တက်ရှိတာခေါ်တက်ရှိလို့တခုစီခွာချလိုက်တော့ဓမ္မယုံရှိသေးလားရှိပါဘူးခေါ်စရာနာမည်မရှိဘူးသူ့သားအင်္ဂလိပ်ဖြစ်သွားတယ်
တဲ့အဲ့ဒီတက်တာတွေဆိုတဲ့သဘောတရားလေးကအဲ့ဒီအင်္ဂလိပ်တက်တာမီးရှိုးလေးပါဖြစ်ပါလေဒါဆိုအမျိုးမျိုးမပြောင်းလဲနေလားအဲ့ဒီမှာတစ်ခုပြပြီးတစ်ခုပြောင်းလဲနေတဲ့သဘောတက်နာမည်စကလုံးတက်ကရှိလို့ပြောင်းလဲနေတာအခေါ်လေးတွေပြောင်းလဲပါလားနော်အဲ့ဒါလို့ပဲဒုတွေမှလည်းပဲဒုက္ခနာကိုမှလည်းသိကြကြည့်လိုက်တဲ့အခါကျတော့လူဆိုပြီးခေါ်ကြည့်လူဆိုပြီးခေါ်တဲ့အခါကျတော့လူမှာပါရှိတယ်စပင်ပွင့်ချင်းခြေတက်သွားအရေးချူရေးပါအသာကြောရုပ်တွေချင်းရှိစသည်အဖြစ်ပေါ့ဗျာစပင်ကတပုံစပင်ကခေါင်းနဲ့မျက်စိနဲ့အာရုံပြုပြီးတော့စပင်တွေအလုံးရိုက်ချပြီးတပုံတတ်ထားပြီးနောက်ပြီးတော့မှနေရွက်ကတတ်ထားမွေးနေ့ကတတ်ထားခြေတက်တွေကတတ်ထားသွားတွေအရေးချူအရေးပါတွေကတတ်ထားအကျော်တွေအကျိုးတွေကတတ်ထားဦးသိန်းတွေဦးမတွေကတတ်ထားဒီတွေသွေးတွေချွေးတွေချီးတွေတတ်ထားပြန်မလို့ရှိတော့ဘူးလူလို့ခေါ်ကြမရှိဘူးယောက်ျားလို့ခေါ်ဖို့တော့အဝေးမိန်းမလို့ခေါ်ဖို့တော့အဝေးကြီးလူလို့ကိုခေါ်ကြမရှိတာဟုတ်လားကဲအဲ့ဒါဆိုတပုံစီခွဲချကြည့်လိုက်တဲ့အခါကျတော့လူပြောက်သွားပြီလူပြောက်တော့ဘာတွေရှိနေတယ်လဲဆိုတော့အဲ့ဒီမှာသပင်တွေမွေးခြင်းတွေခြေသက်တွေလက်သက်တွေသွားတွေအရေးထူအရေးပါအဲ့လိုပဲရှိတော့တာပေါ့အဲ့ဒီသပင်မွေးခြင်းခြေသက်လက်သက်သွားအရေးထူအရေးပါဆိုတာလည်းတစ်ခါတည်းဥက္ကင်းထည့်ပြီးကြော်လိုက်တယ်ပြီးတဲ့ထည့်ပြီးဖောက်လိုက်ကြည့်ရှိတော့လားဘာဖြစ်သွားမလဲဗျာလည်းဖြစ်သွားမှာဘောကြည့်ပြဘောလုံးပြအဲ့တော့ဘုန်းကြီးပြန်ပြီးရှုပ်ဘုန်းကြီးကမေးဆိုဥဆောင်တော့ဘုန်းကြီးဆိုပြီးဥချချပြီးနှစ်ဖူးကွဲတူးပြအောင်ဥချတာနောက်ကြတော့အဲ့ဒီမှာဘာလို့လဲဆိုအဲ့ဒါချနာတခါလဲလေးရင်းနေတုံးပြီးပို့ခုနကဘာလို့ဆိုမီးရှို့လိုက်တို့ငယ်တော့ဟာဗျဘုန်းကြီးတလောင်ဝါတော့မှာဘုန်းကြီးကဝါတွင်းဝါမဆိုခင်ပြန်တော်မူတာချတော့တဲ့ခါမှချတော့ဒီလိုအချင်းမျိုးတကူရဲတပေါင်းတော့မှချတာဘာလို့အဲ့ချိန်မှာခြာတော့ဘုန်းကြီးပြန်တော်မူတဲ့အခါကျတော့အဲ့ဒီမှာစပွဲတွေကြီးရှိလို့တဲ့အဲ့ဒါသူရွာကပြတ်တာပင်တပင်ဟိုရွာကပြတ်တာပင်တပင်ဟိုရွာကပြတ်တာပင်တပင်အခါခွဲတယ်ဘုန်းကြီးကတလုံးတည်းပဲပြတ်တာပင်ဆက်ပြီးမပါဘူးတန်းစီပြီးတုံးသွားလို့အားမရသေးဘူးနာပြတ်တာပင်နေအဲ့ဒါတုံးသွားပြီးတော့ဟိုနာတော့ချင်ရထားပင်ဆိုရှိတယ်အဲ့ရထားပင်ကတော့ဘုန်းကြီးနဲ့အဲ့ဘုန်းကြီးနဲ့ကျိုးရတဲ့တော့ပါဦးဇင်းတို့ကိုလည်းကျိုးကျက်ဖူးတယ်ကျိုးကျက်ဒီလိုကျက်ရတာမဟုတ်ဘူးဝလုံးနဲ့တလောလောလေးတာပြီးတော့ဟိုတစ်ပင်ကိုအပေါ်သုံးပေါ်ဖွာလိုက်ပြီးတော့မှအဲ့ဒါကြီးကျိုးကြောင်တော့ကျိုးတော်ကြီးချက်အမတာမလူဆိုကျိုးခီးနေသေးပါတယ်အဲ့ဒါလဲဟုတ်ပဲဒီပဲတန်ပြီးဆွဲတာပဲအဲ့ဒီဘုန်းကြီးပြန်တဲ့နေရာနေပြီးတော့မှတောင်ဘက်ကယူရည်ဆိုတောင်ဘက်ဆွဲပဲမြောက်ဘက်နေဘုန်းကြီးပြန်တဲ့ကြွားနေမြောက်ဘက်နေဆွဲတာပဲဆွဲတယ်လူတွေအားရပါဆွဲတခါတောင်ဘက်ပြန်ပြန်မြောက်ဘက်ပါသေးတော့လေတောင်ဘက်ပြန်တော်ယူတယ်အာမမတိဆောင်ပိတ်ဆံကုန်လိုက်တယ်နေတဲ့ဘောကောင်းတဲ့ဘိန်းနဲ့ပါလိုက်ချီပြီးတော့ဆုံးကြတော့မတော့မီးရှို့လိုက်တာစဉ်းစားကြည့်နော်လောကကြီးအဲ့ဒါဘုန်းကြီးပြန်ပြောအောင်လို့သူတို့လောက်နေကြတယ်ဘုန်းကြီးတွေလည်းအတိညာမရှိဘူးရှင်းအောင်ပြောတယ်ဟုတ်လားအဲ့ဒါတက္ကမနိုင်ဆက်တယ်အဲ့ဒါဘုန်းကြီးတလုံးဝါတော့ဒါမဲ့ပွဲကြည့်ရဖို့အရေးဟာမောမမ်ဒီပါမမ်ဒီကြောင့်နေတာအဲ့ဒါကြောင့်ခေါင်းလေးနေရောပြောတဲ့သူရွာချောင်းဘုန်းကြီးကပြန်တော်မူတဲ့ခါကျတော့သူစက်လို့ကြည့်အောင်ဟာတုံးဘုန်းကြီးလည်းပြန်တော်မူလို့ပါတို့ဘုရားတော်မူခဏကြီးအသက်80လောက်ရှိမကြောက်ကြတော့ကြာမှန်တို့ပွဲကြည့်အောင်နောက်ဆုံးတော့မီးရှို့လိုက်တာနော်မီးရှို့လိုက်တော့အဲ့ဒီဘုန်းကြီးကဥစ္စာဆရာဘုန်းကြီးကပါဖြစ်သွားတယ်ကြာဖြစ်သွားတယ်ဟုတ်လားအဲ့လိုပဲပေါ့ပြတ်တတ်ပင်လည်းပါဖြစ်သွားတယ်ကြာဖြစ်သွားတယ်ဆိုတာခေါ်တဲ့ရှိတဲ့အရာမလို့နော်ကဲ
အဲ့ဒီအနေထားလေးတွေဟာဘာလဲပြင်းညက်ပြောသမားနော်အပေါင်းရဲ့အမိကိုတစ်ခုတည်းချုံပြီးတော့လူဖုံးကြီးဘုသူတော်မဲ့ဒီလားလူခေါ်ထားတာအဲ့ဒီသဘောလေးဟာတကယ်တော့အဲ့ဒီအပေါင်းဖြစ်တဲ့ဒီခန္ဓာကိုယ်ထဲမှာအသိစိတ်တစ်ခုစီရှာကြစို့ဆိုတဲ့အခါစပင်လို့ပြောလိုက်တယ်အဲ့ဒီစပင်ကိုလည်းအသိစိတ်ခွဲလို့ရတယ်စပင်ကိုတော့ပြင်ကြည့်ချောညက်နေတာချောတာဘယ်လိုလဲပထဝီပဲအဲ့ဒါလေသွားတယ်ကြည့်သွားတယ်ဆိုတာသွားအခေါ်ပါသွားဆိုတာဘာလဲအခေါ်ပြင်ကြည့်တော့မမောင်းလားမာတယ်ဆိုသူလည်းပထဝီလက်မောင်းပြင်ကြည့်တော့အဲ့ဒီမပြောဘူးလားပြောအခေါ်ကတော့လက်မောင်းပြင်ကြည့်တော့ပြောလက်မောင်းတွေ့တာလားမာချင်းပြောချင်းတွေ့တာမာချင်းပြောချင်းတွေ့တာဒါဆိုတရားရှိတယ်ဆိုအဲ့မာချင်းပြောချင်းကိုသိအောင်လုပ်ရတာလူကိုရှုရမှာလားလက်မောင်းရှုရမှာလားမာချင်းပြောချင်းကိုသိအောင်လုပ်ရမှာလားမာချင်းပြောချင်းကြမ်းချင်းလူချင်းအဲ့ဒါတွေကိုသိအောင်လုပ်ရမှာအဲ့ဒါပရမပညာတင်းရဲ့နောက်ွယ်မှာပရမရှိတယ်ဆိုတာနားလည်ပြောတော့ပြောတော့ပရမရှိနေတယ်အဲ့ပရမဆိုတာကအခေါ်လဲရှိတကယ်လည်းရှိပြောတော့ပြောတော့ပညာဆိုတာအခေါ်လဲရှိတယ်တကယ်လည်းရှိတယ်နော်မာတယ်ဆိုတဲ့သဘောမာတယ်ဆိုတဲ့သဘောချမ်းတယ်ဆိုတဲ့သဘောနှုတယ်ဆိုတဲ့သဘောမာတယ်ချမ်းတယ်နှုတယ်အဲ့ဒါကဘာလဲပထဝီလို့စကားလုံးခေါ်တယ်ပထဝီဆိုတာကစကားလုံးပြောတော့စကားလုံးနောက်ပြီးတော့မှအဲ့ဒီမှာပထဝီကိုမြန်မာပြန်လိုက်ရင်တော့ဘာလဲမြေပြောတော့မလားမြေရုပ်ပေါ့ဗျာဘာရုပ်ပါလဲမြေရုပ်ဆက်စီငါနိုင်ဆက်ထားဒီနေ့မနေ့ဟောလို့မရဘူးဝတ်တဝန်သူနိုင်တဲ့ကခါတော့ခုဒီလက်ကောင်းလက်ချောင်းကွက်ဟောတာလေသူများလက်ထက်မှာရှိတယ်ငါဘာမှမသာကြီးစရာမလိုသူများတော့ဘလို့ခါတာလေအဲ့တော့ပထဝီဘာရောအဲ့ဒီပထဝီဆိုတာမာချင်းပြောချင်းချမ်းချင်းလူချင်းအဲ့ဒါမသိရမယ်ပထဝီဆိုတာကအခေါ်ပြောသမှာလဲအခေါ်ကိုရှုရမှာလားလက္ခဏာကိုရှုရမှာအခေါ်ကိုရှုရမှာမဟုတ်လက္ခဏာကိုရှုရမှာအခေါ်ဆိုတာကအဲ့ဒီပညာရဲ့သဘောတဘာဝပဲရှိနေတယ်သူကရှော့မရတာမင်းစက်ကနင်တို့ကိုကြီးရဲ့စိုက်တူဆိုးနေထားအောင်နေပြီတဲ့ခါမှဆက်ွက်ပေါ်လုံးလို့ချောင်းနေတယ်ကိုကြီးအဲ့တော့မာချင်းပြောချင်းချမ်းချင်းလူချင်းဆိုတာကပထဝီရဲ့လက္ခဏာတရားရှုရဆိုတာပထဝီလို့သွားရှုရမှာမဟုတ်ဘူးပထဝီရဲ့လက္ခဏာရှုရမှာလက္ခဏာဆိုတာမာချင်းပြောချင်းချမ်းချင်းလူချင်းတဲ့ဒီထက်ထင်ရှားပြောမှာနရွဲ့ဆိုတာအခေါ်သူနေရွက်ငါနေရွက်ဆွဲကြည့်နရွက်ဆွဲကြည့်နရွက်တိုင်ကြည့်တဲ့အခါနရွက်တွေးတာလားပြော့တာတွေးတာလားနရွက်ဆိုတာကအခေါ်ပညာပြောချင်းသဘောကဘာလဲတော့ပထဝီပြောချင်းသဘောကဘာလဲအဲ့ဒီပြောချင်းရဲ့ပထဝီလားပထဝီရဲ့လက္ခဏာလားအဲ့ဒီမာချင်းပြောချင်းနဖူးဆိုတဲ့ဟာကိုကြည့်နဖူးဆိုတာကပညာပြောသမှာနော်နဖူးဆိုတာကြည့်တဲ့အခါကျတော့မအောင်လားမအဲ့ဒါဘာရဲ့လက္ခဏာပထဝီရဲ့လက္ခဏာဒီလိုရှုရအဲ့ဒီမာတဲ့ပြောတဲ့သဘောရှုရမှာနော်ကဲကောင်းပြီအဲ့ဒါနဲ့ပတ်သက်လို့နောက်တစ်ခုကဒါနည်းနည်းညှော့ပြီးတော့ပြန်ပေါ်လာလိမ့်မယ်အဲ့တော့ပထဝီပြီးတော့အာဘောတော့စံတယ်ဖြစ်တယ်အာဘောဆိုတာရေတက်အာဘောဆိုတာရေဆိုတာဒုက္ခနာကိုတဲ့မှာရေနဲ့ဖွဲ့စည်းထားရေနဲ့ဖွဲ့စည်းထားတော့မလို့ခဏသွားတာပေါ့တော်နေကြဘောချင်းညာလေးတော်နေကြဘောချင်းညာလေးရေတက်နဲ့ဖွဲ့စည်းထားရေတက်နေသွားတယ်ဆိုတော့ပိုင်ချုံသွားတယ်တလို့တော့စလုံးရှာတော့ရောက်ကလာတော့ထူတာမြင်းချစလုံးရှာတော့မြယဟန်တိုင်းပြီးတာလေဗျာဒုက္ခနာကိုပိုင်ချုံချောက်သွေးနေတာကမှသူ့ဘုံရဲ့ပြုံးနေတော့အဲ့လိုပိုင်ချုံအဲ့လိုပိုင်ချုံကမှမရှိတော့လဲရေတာမရှိတော့
ရေဆိုတာဘာလဲဆိုဖွဲ့စည်းတာယူစည်းတာရေဆိုတာဖွဲ့စည်းတာယူစည်းတာအဲ့ဒီဖွဲ့စည်းခြင်းသဘောယူစည်းခြင်းသဘောသိအောင်လုပ်ပါနောက်တစ်ခုကဘာလဲဒီဇောပြောစမ်းပါဒီဇောရုပ်ရဲ့သဘောမှာဒီဇောဆိုတာလည်းပဲအခေါ်ပဲဒါပေမဲ့ဒီဇောရဲ့နောက်ဘက်မှာတကယ်ရှိတယ်အခေါ်လည်းရှိတကယ်လည်းပါရှိတယ်လေဆိုတဲ့အခါကျတော့လက္ခဏာရှိပါရှိလက္ခဏာရှိတယ်ဆိုတဲ့အခါကျတော့ဒီဇောဆိုတာမီဆိုတာကဘာသဘောရှိတယ်လဲဆိုပူရှိသဘောရှိတယ်နေ့လေရောက်တဲ့အခါကျတော့တရားထင်တဲ့အခါကျတော့ပူရဆူးတယ်မရှိဘူးလားပူရဆူးတယ်ဆိုတော့ဘူရာဆူးတာကြီးကငါဟောခေါ်ရလားဟုတ်ပါဘူးခုံပေါ်မှာတို့ကတော့ပြောနေပထမဦးဆုံးကခုံမှာငါခုံမှာဆူးတယ်ဆူးချက်သဘောပေါ်နေခုံအောင်မှာဆူးတယ်ခုံဆိုတာကပညာခုံဆိုတာကပညာငါဆိုတာကတိုက်ချီငါခုံဆိုတာကပညာရဲ့တိုက်ချီပြောစမ်းပါအဲ့ဒီပညာနဲ့တိုက်ချီကိုရှုရမှာလားခွာမှာလားခွာဟုတ်ပြီပညာနဲ့တိုက်ချီနဲ့ကိုခွာပြီးတဲ့အခါကျတော့ဘာပဲကြည့်ရမှာလဲဆိုဘူတဲ့သဘောလေးတက်တက်ကြည့်ရရှင်းသွားတယ်ဘာသဘောလေးတက်တက်ကြည့်ရမလဲအစကတော့ခုံဆိုတာမြင်ရမှာမှန်တယ်ခုံမြင်ပြီးဆိုရင်ပူရာလေးကိုတွေ့အောင်ရှာပူရာလေးတွေ့အောင်ရှာတဲ့အချိန်ကကျတော့ငါလည်းဖြောက်လိုက်ခုံလည်းဖြောက်လိုက်ပူရာလေးတက်တက်တည်အောင်တော့ပြောစမ်းပါလေပူရာကြီးကငါဟာဟုတ်ရဲ့လားသူဟာဟုတ်ရဲ့လားငါဟာကြီးလားဆိုရင်ဟဲ့မပူနဲ့ကွာလို့ပြောရမှာပေါ့သူပြောလို့မှမရတာရရလားရပါဘူးအဲ့ဒီပူတဲ့သဘောလေးကိုသင်္ချာလေးကြည့်ပူတဲ့သဘောလေးကြည့်ပြီးဆိုတာရုပ်လက္ခဏာတွေ့ဘာလက္ခဏာတွေ့ပြီရုပ်ထဲမှာပထဝီအာဘောတေဇောဝါယောလို့တက်ကြီးလေးပါရှိတယ်အဲ့ဒီတက်ကြီးလေးပါရှိတဲ့အထက်မှာအခုဘာရုပ်လဲဆိုဝါယောရုပ်ပြောစမ်းပါလေအာတေဇောငါပြောတယ်တင်းတယ်ပြောတာပဲဘာရုပ်ပါလဲဗျာတေဇောဆိုတာကနာမည်တေဇောဆိုတာကနာမည်ကိုရှုရမှာလားသူ့လက္ခဏာကိုရှုရမှာသူ့လက္ခဏာဘာလဲပူချင်းအိတ်ချင်းဟာဒါဆိုရင်ပူတာပေါ်ရင်လည်းပဲတေဇောရဲ့သဘောပဲပေါ့တေဇောလို့ရှုရမှာလားပူတာသိအောင်တော့ပါဟုတ်ပြီပူတာကိုပထမကပူတာပဲသိတယ်နောက်ကျရင်ပူချင်းရဲ့သဘောနည်းနည်းပူတယ်တော်တော်များများပူတယ်ဓာကြီးပူတယ်အရန်ကြီးပူတယ်အတီတီလို့ဟောတော့ပူတယ်ဒါဆိုရင်အရှင်းမပြောင်းလဲနေဘူးလားတက်ကောင်းပြီကပထမကပူတာတွေ့ရပူတဲ့အခါပရမရဲ့လက္ခဏာဘာလက္ခဏာဘာပရမလဲဆိုယောပရမဘာပရမယောပူတာလေးတက်တက်ပဲတီးပါစေငါလည်းပဲခုံလည်းပဲပူတာလေးတက်တက်ပဲတီးရအဲ့ဒီပူတာလေးတက်တက်ကိုတီးနေတယ်ဆိုရင်သဘာဝလက္ခဏာကျော်အဲ့သဘာဝလက္ခဏာတွေ့လာပြီဆိုလို့အခါကျတော့တေချာလေးကြည့်လိုက်စစ်ဆက်ကြည့်လိုက်တေချာလေးကြည့်စစ်ဆက်ကြည့်လိုက်တဲ့အခါကျတော့အဲ့ဒီပူတာလေးကနည်းနည်းပူတယ်တော်တော်များများပူတယ်ဓာတ်ကြီးပူတယ်အရန်ကြီးပူတယ်မခံမရနိုင်လောက်ပူတယ်ဆိုတာရှင်းမပြောင်းလဲနေဘူးပြောင်းလိုက်။ဟောင်းပြီးအဲ့ဒါဆိုရင်ပူတဲ့သဘောမေ့ထားလိုက်တောင်းလဲတဲ့သဘောသိအောင်လို့မှန်ပါပူတဲ့သဘောကိုမေ့ထားပြီးပြောင်းလဲတဲ့သဘောသိအောင်လို့အဲ့ဒါအရှိကြည့်တယ်ပူတဲ့သဘောကိုမေ့ထားပြီးတော့ပြောင်းလဲတဲ့သဘောကိုသိအောင်လို့ပြောင်းလဲတဲ့သဘောလေးတွေသိအောင်လုပ်တဲ့အခါကျတော့ဘယ်လိုပြောင်းလဲတာလဲပြောကြည့်စမ်းနည်းနည်းပူတယ်ပြောကြည့်စမ်းနည်းနည်းပူတယ်တော်များပူတယ်အများကြီးပူတယ်တအားကြီးပူတယ်အရန်ကြီးပူတယ်ဒါလို့ဖြစ်နေတာတော့မသိဘူးလေဗျာမသိပူပါတိတိသိပြီလားနေ့လေကြာကြက်ခါတယ်ရုပ်တရက်ဝုန်းတန်းပုံကွမ်းလို့ပူလာတာနည်းနည်းချင်းပူလာတာနေ့အနေညအနေအသိကြီးတာပေါ့အဲ့ဒီသဘောလေးကရုပ်ရဲ့လက္ခဏာဘာလက္ခဏာလဲဆိုရင်ရုပ်ရဲ့လက္ခဏာဘာရဲ့လက္ခဏာရုပ်ရဲ့လက္ခဏာ
ဒီနေရာအပြောင်းလဲလေးတွေကြည့်တယ်ဆိုရင်ပြောင်းလဲနေအရှင်းပြောင်းလဲနေတာတက်ခိုက်တယ်ဘူရာလေးတွေမိသွားပြီဘူရာလေးကသဘာဝလက္ခဏာဘူရာကိုအကြောင်းခံပြီးတော့အရှင်းပြောင်းလဲနေတဲ့သဘောကိုသိအောင်လုပ်တာဟာတာမေညာလက္ခဏာဘာလက္ခဏာပါလဲတာမေညာလက္ခဏာဆိုတာအများဆိုင်တဲ့လက္ခဏာကိုပြောတာအဲ့တော့ဝိပဿနာရှုရဲဆိုပထမဥစွာဘာကိုတွေ့အောင်လုပ်ရမလဲဆိုဘူရဲဆိုတဲ့သဘာဝလက္ခဏာကိုတွေ့အောင်လုပ်ရသဘာဝလက္ခဏာမှမတွေ့ရင်တာမေညာလက္ခဏာတွေ့စရာအကြောင်းမရှိဘူးအဲ့တော့သဘာဝလက္ခဏာလေးတွေရပ်နေတယ်ဆိုရင်လည်းသမထသဘာဝလက္ခဏာလေးရပ်နေတယ်ဆိုရင်သမထဝိပဿနာဆိုတာသဘာဝလက္ခဏာကိုရှုရတာလားတာမင်ညာလက္ခဏာကိုရှုရတာဟုတ်ပြီသဘာဝတာမင်ညာလက္ခဏာဆိုတာဘာလဲဆိုရင်ပြောင်းလဲနေတာပြောသမလို့ပထမကတော့အရှင်းပြောင်းလဲနေတာကိုတွေ့ရလိမ့်မယ်အဲ့ဒီအပြောင်းလဲကိုကဲကတာတာမင်ညာလက္ခဏာတွေ့ပြီရှင်းတယ်နော်အဲ့တော့တော့ကျတော့အဲ့ဒီမှာမဟုတ်ဘူးရှုခံများတဲ့အခါကျတော့ဒီစောစောကဘူးတဲ့သဘောလေးကအခဲမဟုတ်ဘူးအကျဉ်းဖြစ်သွားပြီအဲ့ဒီချိန်ကကျတော့ဖြင်းကနေအဲ့ဒီချိန်ကကျတော့ဒီဘူးတဲ့သဘောလေးဟာဘာလဲဖြစ်ချင်းပြည့်ချင်းနဲ့ဆင်ဆက်နေတာပြောသမားလေဟောင်းပြတိတ်ပူတည်နေတာကဘယ်လိုသိရတာလဲဖြင်းကနေဟုတ်လားဒါဆိုမပြောင်းလဲနေဘူးလားဘာနဲ့ဘာပြောင်းလဲနေလားလဲအဟောင်းနဲ့အတိတ်ပြောင်းအဟောင်းပြသွားလေအတိတ်ဖြစ်ပေါ်လေဟောင်းပြသွားလေတိတ်ဖြစ်ပေါ်လေဟောင်းပြသွားလေတိတ်ဖြစ်ပေါ်လေအဲ့ဒါလို့သိနေဘာလက္ခဏာဘာမေညလက္ခဏာအဲ့ဒီလိုပြောင်းလဲနေတယ်ဆိုကြတဲ့ကမြဲသလားမမြဲဘူးလားမမြဲဘူးဆိုနေစာလားအနေစာလားအနေစာဆိုပါစနဲ့သွားထိုင်ဆူနေရမှာလားအဟောအတိတ်ပြောင်းလဲတာကိုသိအောင်လုပ်ရမှာဒါဆိုရင်တို့သိဖို့ကအဟောင်းနဲ့အတိတ်ပြောင်းလဲတာသိဖို့အရေးကြီးတယ်ပေါ့ဒါဆိုရင်ဝိပဿနာဉာဏ်ဖြစ်သွားပြီတာမင်ညာလက္ခဏာရောက်သွားရင်ဘာညာဝိပဿနာဉာဏ်ပြောသမားလေဒါဆိုရင်အာယုံဆိုတဲ့အရှုခံမမှန်ဘူးလားဗျမှန်လို့ဘာကိုတွေးတာလဲလက္ခဏာတွေးတာဘာတွေးတယ်အာယုံမှန်မှာအတိမှန်ပြောသမားလေရှုစရာမှန်မှာရှုတာမှန်ပါလေပြောသမားလေရှုတာအမှန်ကိုဘာလို့ခေါ်သာမာဒိဋ္ဌိဘာလဲလို့သာမာဒိဋ္ဌိဆိုတာဒီတတ်နေတာကိုသိတာလားအဟောင်းအသိပြောင်းလဲနေတာကိုသိတာလားအသိပြောင်းလဲနေတယ်ဆိုတာပရမရုပ်မှန်သမျှဘယ်တော့မှတည်တတ်နေတယ်လို့မရှိဘူးမှန်ပါဗျာဆုံးမတည်တတ်ခြင်းမရှိဘူးတော့အဟောင်းနဲ့အသိအစိမ့်တစ်ဖြင့်ပြောင်းလဲနေတာပဲနော်တည်တတ်နေတာလားပြောင်းလဲနေတာမျက်စိနဲ့ဖြဲကြည့်လို့မြင်လာလားဉာဏ်နဲ့ပဲသိရလားဘိုးဘုတ်ဆရာတော်ကြီးတော့ပြောတယ်ဗျာရုပ်ရှုလို့ပြောတာခွေးဟော်တဲ့ရုပ်မရှုရဘူးလို့ဆိုတယ်ဒီပညာကျောက်ကခွေးဟော်လို့ရနေတာဟုတ်မယုံတဲ့သူကအိမ်ချေချသွားကြည့်တော့ဝူခေါ်လာတယ်အတွင်းဘက်ကပထမရုပ်ခွေးဟော်လို့ရလားမရပါဘူးဗျာအခုအဟောင်းပြည့်အသိဖြစ်နေဆင်ဆက်နေတဲ့သဘောခွေးမမြင်နေတာမှန်ပါဗျာလူတော်မှဝိပဿနာဉာဏ်ရှိသူကတည်းကမြင်နေတာမှန်ပါဗျာ။အိုးတရားအမထုတ်တဲ့လူမမြင်နိုင်ဘူးမှန်ပါဗျာ။အေးတရားအထုတ်တယ်ဆိုတာအဲ့ဒီပရမတ္ထသဘောလက္ခဏာကိုရှင်းလင်းစွာသိဖို့အထုတ်တာမှန်ပါဗျာ။သဘောပေါက်ပြီလားမှန်ပါဗျာ။ရုပ်ရဲ့သဘောဒါကတေဇောရုပ်တစ်ခုကိုပြောတာဘာရောက်လဲတေဇောရုပ်ဆိုတဲ့သူ့လက္ခဏာပါတယ်နော်ပူခြင်းအိတ်တေဇောလို့တော့ရှုရမှာလားပူခြင်းအိတ်ခြင်းကိုရှုရမှာဒုတိယတစ်ခါထပြောနေပါတယ်အကြီးကြီးလုံးလို့တလုံးပြောရင်ဂျန်တဲ့အာရအလုံးနားလေဘယ်ရုပ်ပဲဖြစ်ပေါ်လာတာမှန်သမျှအစ်စ်နဲ့အဟောင်းပြောင်းနေရပထမကတေဇောဆိုရင်ဘာတွေးမှလဲအပူတဲ့အပေါ်သူ့လက္ခဏာကိုတွေ့ရမယ်နော်ပူတာတွေ့ရင်အဲ့ဒီမှာညံလေးစိုက်ထားတယ်မလုံနဲ့စိုက်ပြီးတော့မှအဲ့ဒါမိပြီဆိုရင်စိုက်လေးနည်းနည်းရှော့ပြီးကြည့်လိုက်တဲ့အချိန်ကကျတော့အဲ့ဒီသဘောလေးကနည်းနည်းပူတယ်တော်တော်များများပူတယ်အများကြီးပူတယ်တအားကြီးပူတယ်လို့ရှင်းဖြစ်လာတယ်
အဲ့ဒီအရှင်းကိုသိအောင်လုပ်အောင်မှန်ပါပါအဲ့ဒီအရှင်းကိုသိအောင်လုပ်လိုက်တဲ့အခါကျတော့ဒါသာမီနဲ့လက္ခဏာရဲ့အစပေါ်သွားအရှင်းကိုသိအောင်လုပ်အောင်ဘာဘယ်လိုလုပ်ရမလဲအရှင်းကိုသိနိုင်လို့ကျွမ်းကျင်လာပြီဖြင်းကနေဟောင်းတယ်ဒီဟောင်းတယ်ဒီထိုင်စားဒီလိုဖြစ်လာပြီဆိုရင်အဲ့ဒီအခြေအနေမျိုးမှာဘယ်တော့မှနာနေတဲ့ဒါပေမဲ့အဲ့ဒါကိုဂယုစိုက်တာမဟုတ်ဘူးမှန်ပါပါပူနေတယ်စူးနေတယ်နာနေတယ်ဆိုတာဒီဇောရဲ့သဘောလက္ခဏာဒါဆိုပူနေတယ်စူးနေတယ်နာနေတယ်ကျင်နေတယ်တက်ခဲနေတယ်အဲ့ဒီသဘောလေးကိုသိချာလေးကြည့်တော့တစ်ဖြစ်နဲ့ဖြစ်နေတယ်ဆိုရင်သူကြည့်တာပူတာစူးတာကိုကြည့်တာလားတစ်ဖြစ်ကိုကြည့်တာတစ်ဖြစ်ကိုကြည့်တာပါထိုင်သားပြအဲ့ဒီချိန်သူများထားသွားလေးကြံခဲ့တနာရီလဲထိုင်နေတယ်နှစ်နာရီလဲထိုင်နေတယ်သုံးနာရီလဲထိုင်နေတယ်လေးနာရီလဲထိုင်နေတယ်သူများထားသွားလို့လိုက်ထားသွားဘယ်နှမျိုးဆရာကောင်းတော့ကွာလက်ထဲရောက်ပြီးတဲ့ပထမကိုနံပြားနဲ့လဲစားတယ်လို့ဖြစ်သွားမှာဟုတ်လားအမင်းနဲ့မထားမယ်ဖြင်းခနဲ့အဲ့ဒီအချိန်မျိုးရောက်တယ်ဆိုရင်ထားသွားမလားထင်ရပါစိတ်ကိုတသားလေးကြည့်အဲ့ဒီအချိန်မှာအမခဲမဟုတ်ဘူးအကျေးတည်တယ်အခဲကိုတည်တာလားအကျေးကိုတည်တာအခဲကိုကြည့်တယ်အခဲကိုတည်တာကတဘာဝလက္ခဏာအခုကျဲနေတာကိုတည်တာကသာမင်လက္ခဏာရှုစမ်းအဲ့ဒါကနေပြီးတော့ညာနေအစစ်တက်သွားတယ်ဟောဒီကပူလောင်မှုနာကျင်မှုကက်ခဲမှုများပေါ်လေအတိညာပို့ထက်လေပဲတဘောပေါ်တယ်နော်အဲ့တော့အခက်နဲ့တွေ့တယ်ဆိုတာပီပြီးတော့လောက်ရတာလားစိတ်လျှော့ပြီးလောက်ရတာလျှော့ပြီးဆိုတဲ့အခါအပြောင်းလဲကိုသိအောင်လောက်အပြောင်းလဲသိအောင်လောက်ပြီးတော့ဘာလုပ်ရမှာလဲဆိုတော့အတိအဟောင်းပြောင်းလဲနေတယ်တစ်ဖြစ်ဖြစ်ကိုနေအောင်ကြည့်ဒါရှင်းတယ်နော်မလောက်တတ်စရာဘာမှမရှိဘူးဘယ်အဲ့ဒါဆိုရင်ခုံလေငါလဲရှုံးခုံလဲခွာပူရာလေးပဲတွေ့အောင်ရှာလို့တွေ့လာတဲ့ပူရာလေးကိုအရှင်းသိအောင်လုပ်ဟုတ်လားဆက်တော့သုံးကြတော့ပြောင်းလဲနေတဲ့သဘောသိအောင်လုပ်ရှုတတ်လားအခက်အခဲရှိရလားမရှိဘူးဒါကဒီစောနောက်တစ်ခုအဲ့ထက်လွယ်တဲ့ဟာပြောပြအောင်မယ်ဝါရောပါတယ်ရောဝါရောဆိုတာကလုံရှားရဲ့ပေါက်ပြန်နဲ့ပြောင်းလဲအဲ့တော့ဝါရောဆိုတာဒုက္ခချင်းလောက်ရှားချင်ပြောသမ်းတော့လောက်ရှားနေတဲ့သဘောတိုင်းဟာဝါရောပဲအခုဝင်လေထွက်လေကိုသေချာလေးကြည့်လိုက်ဘယ်တော့မှညင်တယ်လို့မရှိဘူးဝင်လေပြီးထွက်လေပြီးဝင်လေထွက်လေပြီးဝင်လေပြီးထွက်လေအစင်းတစ်ပြတ်မပြောင်းလဲနေဘူးလားပြောင်းလဲနေတယ်ဆိုကြတဲ့ကမြင်သလားဗျာမမြင်ပါဘူးပို့ပြီးလို့တော့ထင်ရှားတယ်သူကမှန်ပါအဲ့တော့ဝင်သွားတဲ့လေရနေတယ်လို့မှမရှိတာဝင်လေကတိုးထီဝင်သွားအဲ့ဒီတိုးထီတဲ့သဘောလေးကိုသိအောင်လုပ်တော့အဲ့ဒါကြောင့်ဝင်လေချီဒီလိုမှခင်ဗျာချီသွားတာကိုသိအောင်လုပ်ရမှာထီသွားတဲ့ဟာဒီတန်းနေတယ်လားပြောင်းလဲနေတယ်လားပြောင်းလဲနေတယ်ဆိုကြတဲ့ကမြဲသလားမမြဲဘူးလားအဲ့ဒီမမြဲတဲ့ဟာကိုငါဟာလို့သိထားလို့ရလားမရပါဘူးငါဟာဟုတ်ရဲ့လားငါဟာလုံးလဲလူယူနဲ့တူပဲနော်သိထားလို့မှမရတဲ့ဥစ္စာကြီးကိုမှန်ပါဗျာသိထားကြည့်လို့ဝင်လေအမိုက်ပြီးဝင်လေကြီးဖြစ်အောင်လုပ်ရလားမရပါဘူးဗျာဝင်လေပြီးတော့ထွက်လေပြီးတော့ဝင်လေပါဗျာအဲ့ဒါဆိုရင်ငါဟာဟောလားသူဟာဟောလားငါဟာကြီးဆိုဝင်လေကြီးထွက်မှာပေါ့ဝင်လေကြီးဖြစ်မှာပေါ့တခုတည်းဖြစ်စီတီးဆိုဝင်လေအဲ့ဒါကြီးနေမှာပေါ့အခုအမိုက်ပေးလို့မရလို့ကိုပဲဝင်ပြီးထွက်အဲ့ဒါဆိုရင်တော့ဝင်လေမကြောက်ဆိုထွက်စီပေါ့ထွက်အမိုက်ပေးလို့ရလားမရပါဘူးတောင်းပန်လို့ရလားထွက်နေမှတော့ရဲတော့ခုံရဲဖန်ကနေပြစ်ခင်မယ်မရပါဘူးရဲမမြင်နိုင်ဘူးရဲပိုက်ဆံရမယ်ပေါ်ဝဲမြင်နေတာဝင်လေထွက်လေသူတို့မမြင်နိုင်ဘူးအဲ့ဒါရှင်းအောင်လားပြဿနာပဲနဲ့ချင်းမတော့လိုက်ချောင်းနေတာပိုက်ဆံရဖို့လေကူညီပြရစီတယ်မဟုတ်အပေါင်းယူပြရစီလာမနာကုန်ချီချိုးကိုပါပြီးတာတဲ့တယ်တက်တာခွင့်ပေးလားဆိုဟုတ်အထက်တင်လိုက်တယ်အတော်ညက်ပါတယ်လူတွေဟုတ်လားပြုံးနေတူတဲ့ရုပ်ဝင်နေလမ်းချောသွား
把桥段，浪快嘛，浪快个大家。哎，那叫的浪快浪快的，不过我做定了。变呀，要怎么弄？耶稣的这个是啊，那变呀那讲。耶稣比起来，也不能马下去，把位起来嘞，有呐，把位起来嘞。不过我定了的，多安慰人家吧。侬说浪费嘛，浪费的美了，也有我的底下。တရားရှုတဲ့ဆိုရင်ပုဂ္ဂိုလ်ကိုရှုရတာမဟုတ်ဘူးပုဂ္ဂိုလ်ရဲ့နောက်ွယ်မှာရှိတဲ့ပရမတ်ကိုရှုရတာအခုကြည့်ပေါ့ဘုန်းကြီးကနေရဲလို့ပြောပြီးရဲဟိုအမှာအကုန်ယူပြရစီရောပါရောသွားပြီးတော့လောက်နေကြည့်မလားလမ်းပဲတယ်ဗျာလမ်းခွဲမှာဘာလို့လဲလမ်းပဲဘုန်းကြီးကလွဲပါစေတို့တကလည်းမလွဲစေနဲ့ဗျာပရမတ်အာယုံကိုတေချာလေးကြည့်ပြီးတော့ကိုယ်လည်းမပိန်ဘူးဟာလည်းမဟုတ်တစ်ထွက်အောင်လည်းလုပ်လို့မရတုံဝင်နဲ့ဝင်အောင်လုပ်လို့မရဝင်လေနဲ့ထွက်လေဝင်လေပြီးတော့ထွက်လေထွက်လေပြီးတော့ဝင်လေဝင်လေပြီးတော့ထွက်လေအားလို့ရှေ့လားမရှိဘူးဝင်လေထွက်လေရနေပြီးတော့မှအဲ့လိုလုံနေတဲ့အချိန်ကဟိုနဲ့တွေးသွားလိုက်ဒီနဲ့တွေးသွားလိုက်ဟိုဒါအကြောင်းတွေးလိုက်ဒီအကြောင်းတွေးလိုက်ရွှေအကြောင်းတွေးလိုက်ငွေအကြောင်းတွေးလိုက်ဟိုလူအကြောင်းဒီလူအကြောင်းတွေးလိုက်ဆိုအဲ့ဒါဘာလို့လမ်းလွဲပြီဘာဖြစ်ပြီလဲဗျာဟာလမ်းလွဲတော့ကြောက်သွားယူမယ်လို့သိအောင်လုပ်သိအောင်လုပ်ပြီးတော့စောစောနာတော့ကဝင်လေနဲ့ထွက်လေကိုမလုပ်ရမှာလဲပြန်ပြီးတော့သိအောင်လုပ်လေဆိုတာဟာပညာလားပရမတ်မှန်သမျှဟာဘာဖြစ်နေတာလဲပြောင်းလဲနေဘုန်းကြီးကတော့သူတို့အင်းညောင်းနဲ့တမင်မစားတဲ့အတိုင်းကြတယ်မနေ့ကမှ3ခွက်ပြီးစားခိုင်းတယ်ပရမတ်မှန်သမျှဟာဒီကြနေတာလားပြောင်းလဲနေတာပြောင်းလဲနေတဲ့အရာရောငါဟိုင်လို့သိမ်းထားလို့ရမှာလားဆိုငါလို့ခေါ်လို့မရဘူးကြီးမှန်ပါငါလို့ခေါ်လို့မရဘူးဆိုတာတိုက်ချိခွာပြီးသားပဲတိုက်ချိခွာပြီးတော့ဘာကိုတွေးအောင်ရှာတာလဲပရမတ်ကိုတွေးအောင်ရှာအပညာခွာတိုက်ချိနဲ့ပညာခွာပရမတ်ကိုတွေးအောင်ရှာတွေးရှိလာတဲ့ပရမခန္ဓာပရမတ်ကိုဘာဖြစ်အောင်လုပ်အနေစာလက္ခဏာထင်အောင်ရှုဟုတ်လားလိုက်ရှုလို့မရဘူးလို့အဲ့ဒီမှာငြိမ်းချမ်းမှုရလို့သူများသည်တရားအလောက်ပွားများအားထုတ်ကြရနဲ့ရှေးဥစွာသမာဓိကိုဒီကောင်တော့တိုက်ချိနဲ့ပညာကိုဖယ်ခွာပရမတ်အာယုံတစ်ခုခုကိုတွေးအောင်ရှာတွေးရှိလာသည့်ခန္ဓာပရမတ်ကိုအနေစာစသည့်လက္ခဏာထင်အောင်ရှုသစ္စာသိအောင်လုပ်ဒုက္ခသစ္စာသိအောင်လုပ်ချုပ်ဆုံးတဲ့အထိရှုကြည့်ခန္ဓာဒုက္ခချုပ်ဆုံးသွားပါကလူငြိမ်းမှုကိုဧကံမောချတွေးရှိပါလိမ့်မယ်သူတော်ကောင်းပေါင်းတို့ဒီနေ့မနေ့ကတလောက်ပြောတယ်ဆိုရင်သဘောပေါက်တယ်နော်အဲ့ဒါကလွယ်လွယ်နဲ့လောက်ရတာလားချက်ကနေလောက်ရတာလားကတိကတဉာဏ်ပါပါညှိပြီးယူရမယ်ဆိုတာအဲ့ဒါကိုပြောတာနော်သမာဓိဉာဏ်သိဖြစ်စေဖို့အရေးအတွက်အဲ့ဒါလိုလောက်ရမှာဖြစ်တယ်တို့သူတော်ကောင်းအပေါင်းတို့အနေအချင်းအဲ့ဒါလိုလုပ်တယ်ဆိုလို့ရှိရင်သမာဓိဉာဏ်အသိရှင်းတာမယ်ဘဝမှာအားကိုးရရှိပြီးမိမိရှုသိနေတဲ့ဝိပဿနာဉာဏ်လို့နားလည်ရမယ်ဘာဉာဏ်ဒီအားကိုးရဖြစ်တယ်လဲဝိပဿနာဉာဏ်ဒီအဲ့ဒါအားကိုးရရှားနေတယ်တို့တွေနော်ဒါသိတာလည်းအားကိုးရအရှိဖြစ်တဲ့အတွက်ကြောင့်ဝိပဿနာဉာဏ်ကနေပြီးမှမဉ္ဇဉ်ပူညာရရှိနိုင်မှာဖြစ်ပါတယ်အဲ့ဒါမဉ္ဇဉ်ပူညာရရှိနိုင်ရေးအတွက်ဝိပဿနာဉာဏ်ကိုဖြစ်အောင်လုပ်ရတာဖြစ်ပါတယ်ဒီဝိပဿနာဉာဏ်ဆိုတာကဘာလဲဆိုလို့ရှိရင်တိဒါပြောသမားလည်းတိဒါဆိုတာဘာကိုသိရလဲဒီဆရာကိုသိရပြောသမားလို့တိဆရာကဘာလဲဆိုပရမအာယုံပြောသမားလို့ပရမအာယုံဒီအမှားလားအမှန်လားအမှန်လို့ဘာလို့ခေါ်တာလဲဆိုပရမလို့ခေါ်တယ်နော်ကဲကောင်းပြီပရမအာယုံမှာယုတ်ဒီနေ့မနေ့ပြောတော့ယုတ်ကပထဝီအာရောတေဇောဝါယောအဲ့ဒီမှာအခုလောလောဆယ်မှာဘူချင်းအေးချင်းရလောက်ရှားချင်းရဆိုတဲ့ဒေဇောနဲ့ဝါယောကိုအထူးသဖြင့်လေးပေးပြီးရှုပွားမှာဖြစ်တယ်နော်ရှုပွားတဲ့အချိန်မှာပရမယုတ်မှရင်ဘယ်တော့မှဒီနိုင်တယ်လို့မရှိဘူး
အတိတ်အဟောင်းပြောင်းလဲနေတာဖြစ်တယ်ဘာနဲ့မှပြောင်းလဲနေတာလဲပြောင်းလဲနေတယ်ဆိုကြတဲ့ကမြဲတယ်လို့ရှိသလားမရှိဘူးလားမမြဲဘူးဆိုရင်မမြဲတဲ့အရာငါဟောဟောရလားသူ့ဟာဟောရလားငါဟာသူ့ဟာမဟုတ်ဆိုရင်ဘယ်သူလဲဆိုရင်ဘူးလဲဆိုရင်ဒါဒီဇောရဲ့သဘောလက္ခဏာပဲအရှိတိုင်းသိရပြောသမှာလို့အရှိတိုင်းသိတယ်ဆိုရင်လာမလွဲပါဘူးဗျာလမ်းတဲ့နေပါတယ်ဟုတ်လားဒါအဲ့ဒီအရှိတိုင်းမသိဘဲနဲ့မရှိတဲ့ဟာကြီးကိုဟိုတွေးဒီအတွေးတွေနဲ့ခြားလိုက်ပါကြမ်းသွားပြီဆိုတော့လမ်းတဲ့သလားလမ်းလွဲသလားလမ်းလွဲရင်အတွေးတိုင်းပဲရှောက်နေရမှာလားတဲ့အောင်ပြန်လုပ်ရမှာဟုတ်ပြီတခါတည်းကြတော့တဲ့တဲ့အချိန်မှာကြည့်ပြင်းညက်ပေါ်မှာတောင်းတင်းနေတာရှိတယ်ငါခုံလို့ငါခေါင်းငါခါငါချင်းငါလက်ဆိုရင်လမ်းမှာလားလမ်းလွဲလားလမ်းလွဲတယ်ဆိုရင်လွဲတဲ့နောက်လိုက်ရမှာလားတဲ့အောင်ပြန်ရှောက်တဲ့အောင်ရှောက်ဆိုတာတဲ့တာကဘာလဲဆိုပရမအာယုံပြောတော့ပရမအာယုံဆိုတာကဘာလဲဆိုရင်ဘူချင်းအေးချင်းနောက်ပြီးတော့စူးချင်းအောင်ချင်းဟုတ်လားအဲ့ဒီသဘောကိုကြည့်တဲ့အခါတည်တတ်နေတာလားလှုပ်ရှားနေတာတည်တတ်နေတာကိုကြည့်ရင်သမထလှုပ်ရှားပြောင်းလဲနေတဲ့အဟောင်းနဲ့အသစ်ပြောင်းလဲနေတာမြင်အောင်ကြည့်ရင်ဝိပဿနာဆိုတာဘာကိုပြောတာလဲဆိုအနေစာလက္ခဏာအနေစာဆိုတာမြဲသလားမမြဲဘူးလားမမြဲပါဘူးအားလုံးမမြဲတာလဲဆိုပြောင်းလဲနေလို့ဘာလို့မမြဲတာလဲဘာနဲ့ဘာပြောင်းလဲနေတာလဲဆိုအဟောင်းနဲ့အသစ်နဲ့အဟောင်းပြောင်းလဲနေတယ်ပြောင်းလဲနေတာမြင်အောင်ကြည့်ရင်ဝိပဿနာပြောသမှာလဲဒီအတိတ်ဆက်လက်ပြီးတော့ကျိုးစားပွားများအားထုတ်မယ်ဆိုရင်ယောဂီသူတော်ကောင်းအပေါင်းတို့အနေအားဖြင့်တဆင့်ပြီးတဆင့်ဉာဏ်တွေတဲ့ပြီးတော့ဝိပဿနာဉာဏ်ရင်းတန်လာတဲ့အခါအဲဒီယခုပြောခဲ့တဲ့မိမိရှုစရာအာယုံတစ်ခုချုပ်ဆုံးလို့ဒီသိစရာနဲ့သိတာတစ်ခုစလုံးချုပ်ဆုံးသွားတဲ့အခါမှာဝိပဿနာဉာဏ်ရဲ့နောက်မှာမဲ့ဉာဏ်ပုံဉာဏ်တွေလိုက်ပြီးတော့နိုင်ပါတော့အရှင်းရှင်းမျက်မှောက်ပြုသွားပါလိမ့်မယ်အဲ့ဒီချိန်မှာလုံငြိမ်းချမ်းသာခွင့်ဆိုတာရပါလိမ့်မယ်ထို့အထိတို့ယောဂီသူတော်ကောင်းအပေါင်းတို့အနေအားဖြင့်ထို့အထိရောက်နိုင်ဖို့အရေးကြီးထက်တန်တက်ချွတ်နုနုတက်အာဘတရားကျင့်ကြံကြိုးစားပွားများအားထုတ်နေကြပါစေဘုံတည်း